နေ့အစီအစဉ်ကတော့2022ခုနှစ်အောက်တိုဘာလ1ရက်နေ့တွင်ကြာရောက်သည့်အပီပီဆိုင်ရာတက်ကြီးရွယ်ဦးများ၏2022ခုနှစ်အထိမ်းအမှတ်ကျန်းမာရေးဟောပြောပွဲဖြစ်ပါရယ်ရှင်။ယခုကျန်းမာရေးဟောပြောပွဲအစီအစဉ်ကိုကျမမမိုးပွင့်လိုင်းမှအခမ်းအနားမှုအဖြစ်တာဝန်ယူဆောင်ရွက်ပေးသွားမှာပဲဖြစ်ပါရယ်ရှင်။အခမ်းအနားမစတင်ပြီးအခမ်းအနားအစီအစဉ်များကိုဖတ်ကြားပေးပါမယ်ရှင်။အစီအစဉ်1အခမ်းအနားဖွင့်လှစ်ကြောင်းကြေညာခြင်းအစီအစဉ်နှင့်ပမောက္ခဒေါက်တာဦးမြင့်ဟံမှ2022ခုနှစ်အောက်တိုဘာလ1ရက်နေ့တွင်ကြာရောက်သည့်အပီပီဆိုင်ရာတက်ကြီးရွယ်ဦးများ၏အကြောင်းပြောကြားခြင်းအစီအစဉ်3ကိုစိတ်ကျမ်းမာတက်ကြီးဘဝမှာခေါင်းစဉ်ဖြင့်အပီပီဆိုင်ရာတက်ကြီးရွယ်ဦးများ၏2022ခုနှစ်အထိမ်းအမှတ်ကျမ်းမာရေးဟောပြောပွဲစတင်ခြင်းအဆိုပါအစီအစဉ်တွင်အထွေထွေယောဂကုသမားတော်ကြီးပမောက္ခဒေါက်တာဦးမြင့်ဟံမှတက်ကြီးရွယ်ဦးများနှင့်လက်ရောညီထွေးစေမိလူမှုပတ်ဝန်းကျင်ခေါင်းစဉ်ဖြစ်၎င်းတက်ကြီးရွယ်ဦးအုံနောက်နှင့်အာယုံကျော်အထုကုသမားတော်ကြီးပေါမုခဒေါက်တာဦးတန်းဝင်းညွန့်မှတက်ကြီးရွယ်ဦးများယောဂဗျာတားဆီးရေးနှင့်ကျန်းမာရေးစောင့်ရှောက်မှုမြင့်တင်ရေးခေါင်းစဉ်ဖြစ်၎င်းစိတ်ကျန်းမာရေးအထုကုဆရာဝန်ကြီးပေါမုခဒေါက်တာဦးညံဝင်းကျော်မှတက်ကြီးရွယ်ဦးများ၏စိတ်ကျန်းမာရေးခေါင်းစဉ်ဖြစ်လေအတီးတီဟောပြောဆွေးနွေးသွားမှာပဲဖြစ်ပါရဲ့ရှင်အစီအစဉ်လေးအခမ်းအနားပြုဆောင်ကြောင်းကြေညာခြင်းလို့ဖြစ်ပါရယ်ရှင်။ယခုကျင်းပသည်ကျန်းမာရေးဟောပြောပွဲအခမ်းအနားကိုဗိုက်တာမင်နဲ့သတ္ထုဓာတ်22မျိုးပါဝင်သောအော်စတြေးလျနိုင်ငံထုတ်စူပရာဗစ်အစင်းမြင့်အားစီမှဂုဏ်ယူစွာဖြင့်တင်ဆက်ပေးထားပါရယ်ရှင်။ဒီနေ့ကျင်းပရာအခမ်းအနားအတွင်းတွင်ကိုဗစ် -19 ကာကွယ်ရေးစီမင်းစည်းကမ်းများနှင့်အညီလူအ ਨੇ ဆုံးဖြင့်အစီအစဉ်ဆောင်ရွက်နေခြင်းဖြစ်ပြီးတက်ရောက်လာသည့်တဦးတယောက်ချင်းစီတိုင်းကလည်းCOVID-19 ယောဂါကာကွယ်ဆေးထိုးနှံပြီးဖြစ်ပါရယ်ရှင်အစီအစဉ်1အရာအပီပီဆိုင်ရာတက်ကြီးရွယ်ဦးများနေ2022ခုနှစ်အထိမ်းအမှတ်ကျန်းမာရေးအသီးပေးဟောပြောဝဲစီစဉ်စတင်ဖွင့်လှစ်ကြောင်းကြေညာအပ်ပါရယ်ရှင်အစီအစဉ်1အရာ2022ခုနှစ်အောက်တိုဘာလ1ရက်နေ့တွင်ကြာရောက်သည့်အပီပီဆိုင်ရာတက်ကြီးရွယ်ဦးများနေအကြောင်းပြောကြားပေးပါယံပမောက္ခဒေါက်တာဦးမြင့်ဟံအားလေးစားစွာဖြင့်ဖိတ်ကြားအပ်ပါရယ်ရှင်။အားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ဒီနေ့အပြည်ပြည်ဆိုင်ရာတက်ကြီးရုံများနေ့အထိမ်းအမှတ်မှာဆရာတို့အနေနဲ့ဟောပြောပွဲလေးတစ်ခုကိုစီစဉ်ခဲ့ပါတယ်။ဒီအထိမ်းအမှတ်နဲ့ဟောပြောပွဲကိုပြုလုပ်ရတဲ့အဓိကရည်ရွယ်ချက်ကတော့ဆရာတို့ရဲ့မြန်မာနိုင်ငံမှာရောကမ္ဘာပေါ်မှာရောတက်ကြီးရုံကိုအသက်65နှစ်နဲ့အထက်ဥယျာတဖြည်းဖြည်းနဲ့များပြားလာတာကိုတွေ့ရပါတယ်။အဲ့တော့ဆရာတို့ခံမှန်းထားတာကဆရာတို့လာမဲ့တက်ကြည2050နှစ်မှာတော့အသက်65နှစ်နဲ့အထက်တက်ကြီးပုဂ္ဂိုလ်တွေဟာ30ရာခိုင်နှုန်းခန့်အထိရှိလာမှာဖြစ်တဲ့အတွက်ဆရာတို့ကမ္ဘာလူကြီးရဲ့၄ဘုံ၃ဘုံကတက်ကြီးပုဂ္ဂိုလ်တွေဖြစ်လာမှာဖြစ်ပါတယ်။အဲ့တော့ဒီတက်ကြီးပုဂ္ဂိုလ်တွေနဲ့အဆင်ပြေပြေနေထိုင်ဖို့ကျမ်းမာဖို့နိုင်ငံအပေါ်မိသားစုပေါ်မှာဝင်တော့ဝင်ဖို့မဖြစ်စေဖို့အများကြီးလိုအပ်လာပါတယ်အဲ့ဒါအတွက်နိုင်ငံတိုင်းနိုင်ငံတိုင်းကပြင်ဆင်နေကြပါတယ်အထူးသဖြင့်ဆရာတို့ဗမာနိုင်ငံဟာတက်ကြီးရွယ်ဦးတိုးပွားမှုနှုန်းကအရှိတောင်အာရှနိုင်ငံညီများနီးတူအလွန်ပဲများပြားပါတယ်အဲ့တော့အဲ့ဒီထက်မှမှအဓိကအသက်80နဲ့အထက်တက်ကြီးပုဂ္ဂိုလ်တွေရဲ့တိုးပွားလာမှုများပြားလာမှုဟာအထင်ရှားဆုံးဖြစ်ပါတယ်အဲ့တော့ဆရာတို့အနေနဲ့မိသားစုလိုက်ဖြစ်စီတိုင်းပြည်လိုက်ဖြစ်စီတက်ကြီးရွယ်ပုဂ္ဂိုလ်တွေနဲ့ပတ်သက်ပြီးတော့ပြင်ဆင်ထားစရာတွေအများကြီးရှိပါတယ်အဲ့တော့ဘာတွေလဲဆိုရင်ကျမကြီးအရာပြင်ဆင်ထားရမယ်လူမှုရေးရာအရာပြင်ဆင်ထားရမယ်လူမှုပတ်ဝန်းကျင်ရေးရာအရာပြင်ဆင်ထားရမယ်တက်ကြီးပုဂ္ဂိုလ်တွေနာတာရှိယောဂါတွေများလာတယ်သွားလာနိုင်မှုခက်ခဲလာတယ်ဒါဒီအတွက်ဆရာတို့ကပြင်ဆင်ထားဖို့လိုပါတယ်ဒါကြောင့်မို့ဒီအထိမ်းအမှတ်နဲ့ဒီလိုအထိမ်းအမှတ်ကိုဆောင်ရွက်နိုင်ဖို့ပေါ့နော်ဒီအပြည်ပြည်ဆိုင်ရာတက်ကြီးရွယ်ဦးများနေ့ကိုဆရာတို့ကအကျင့်ပါရခြင်းဖြစ်ပါတယ်အဲ့တော့ဒီနေ့မှာဆရာတို့အကြောင်းချင်းရလေးတွေတချို့ပေါ့လေအဲ့ဒါလေးတွေကောက်နှုတ်ပြီးတော့တက်ကြီးရွယ်ဦးတွေပြုစုဆောင်ရှောက်နေတဲ့မိသားစုနဲ့အတူပြည်သူတွေတည်တည်တဲ့အချက်လက်များကိုဆွေးနွေးသွားမှာဖြစ်ပါတယ်။တကယ်တော့ဒီတက်ကြီးရွယ်ဦးတွေများပြားလာတယ်ဆိုတာကနိုင်ငံအတွက်ကောင်းတဲ့ပြယုဖြစ်ပါတယ်။
ဘာလို့ဆိုတော့ကျမကြီးဆောင်ဆောင်မှုကောင်းလာတယ်เนาะအရင်အထက်ပို့ပြီးအသက်ကြီးရှည်လာကြတယ်เนาะဒီအသက်ကြီးတဲ့အပိုင်းအထိအလုံးလုံးနိုင်တဲ့သူတွေလည်းအများကြီးရှိနေပါတယ်အဲ့တော့ဆရာတို့ဒီနေ့မှာပေါ့เนาะဒီဆရာတို့ရဲ့အဲဒီဟောပြောပွဲလေးကတဲ့ကြီးရော်တွေပို့ပြီးတော့ကျမ်းကျမ်းမာမာနဲ့เนาะပြည်သူအကျိုးမိသားစုအကျိုးကိုပို့ပြီးတော့စောင်းရှောက်ပံ့ပိုးသလိုဖြစ်တယ်လို့တခြားတစ်ဖက်ကလည်းဒီမကျမ်းမာတဲ့เนาะဒီသွာလာလှုပ်ရှားမှုခက်ခဲတဲ့စိတ်ပိုင်းဆိုင်ရာကျမ်းမာရေးချို့တဲ့တဲ့ကြီးပုဂ္ဂိုလ်တွေတက်လဲတအားဖြစ်စီမဲလို့ဆရာအနေနဲ့ယုံကြည်ပါတယ်ဒါကြောင့်မို့အခုအခမ်းအနားကိုတက်ရောက်ပြီးတော့ဆရာတို့နားထောင်ပြီးတဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်ဆိုတာပြောချင်ပါတယ်ကျေးဇူးတင်ပါတယ်ပြောကြားပေးပါတော့ပေါမုခဒေါက်တာဦးမြင့်ဟန်အားအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်အစီအစဉ်300ကိုစိတ်ကျမ်းမာတက်ကြီးဘဝမှာခေါင်းစဉ်ဖြစ်အပီပီဆိုင်ရာတက်ကြီးရွယ်ဦးများနေ2022ခုနှစ်အထိမ့်မှန်ကျမ်းမာရေးဟောပြောပွဲစတင်ရန်အတွက်ပေါမုခဒေါက်တာဦးမြင့်ဟန်ပေါမုခဒေါက်တာဦးတန်းဝင်းညွန့်နှင့်ပေါမုခဒေါက်တာဦးညံဝင်းကျော်တို့အားလေးစားစွာဖိတ်ခေါ်အပ်ပါတယ်ရှင်အားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေဆရာအနေနဲ့ဒီနေ့အပီပီဆိုင်ရာတက်ကြီးရွယ်ဦးများနေ့အခမ်းအနားမှာဆရာအနေနဲ့တက်ကြီးရွယ်ဦးကျမ်းမာရေးနဲ့ပတ်သက်ပြီးတော့ဆွေးနွေးကြတာအချက်လေးရှိပါတယ်အဲ့ဒါကတော့ဘာလို့လဲပါရီလဲဆိုတော့ဆရာတို့ဒီမူဝါဒရေးရာနဲ့ပတ်သက်ပြီးတော့ပေါ့เนาะဆရာတို့ဘယ်လိုများပြုလုပ်တင်တယ်လဲဘယ်လိုပြင်ဆင်ထားတင်တယ်လဲဆိုတော့တော့ဆရာအဖွင့်နှုံးကပြောခဲ့ပါတယ်ဒီတက်ကြီးရွယ်ဦးရေကတအားတချိန်တိုးတက်လာတယ်အဲ့ထဲမှာမြန်မာနိုင်ငံလဲအပါဝင်ပဲမြန်မာနိုင်ငံမှာခုလူတရာမှာ10ယောက်ကအသက်65နှစ်နဲ့အထက်ဖြစ်နေတယ်ဒီအောင်2050မှာဆိုရင်25ရာခိုင်နှုန်းခန့်ထိတိုးတက်လာမယ်လို့ဆရာတို့မှန်းထားပါတယ်အဲမှန်းထားတော့ဆရာတို့မိသားစုတစုအနေနဲ့ကြည့်တယ်ဆိုရင်ပေါ့နော်အိမ်မှာလည်းတက်ကြီးပုဂ္ဂိုလ်တွေများလာမယ်ရက်ွက်ကြီးရွာတွေမှာလည်းများလာမယ်အဲ့တော့ဆရာတို့နေထိုင်တဲ့တိုင်းပြည်မှာလည်းများပြားလာတဲ့အခါမှာဆရာတို့အနေနဲ့ရိုးရိုးလေးပဲစဉ်းစားကြည့်ရင်တက်ကြီးရွယ်ဦးတွေများလာတဲ့ပတ်ဝန်းကျင်မှာတက်ကြီးရွယ်ဦးတွေကကြမ်းမာဖို့လည်းလိုတယ်ဘာဖြစ်လို့လဲဆိုတော့သူတို့ကဆရာတို့အသက်အရွယ်ကြီးပေမဲ့ကြမ်းမာနေရင်ဆရာတို့ရဲ့နိုင်ငံမိသားစုကိုအများကြီးအကျိုးပြုနိုင်တာကိုတွေ့ရမှာဖြစ်ပါတယ်။ကမ္ဘာမှာထင်ရှားတဲ့နိုင်ငံကောင်ဆောင်တွေ၊နော်စီဝါရေးပုဂ္ဂိုလ်ရေးပုဂ္ဂိုလ်တွေ၊နော်နောက်တစ်ခုကတော့ဒီပညာရှင်တွေထဲမှာလည်းအသက်ကြီးတဲ့အထိနော်အလုံးလုံးနေကြတဲ့သူတွေအကျိုးပြုနေကြတဲ့သူတွေအများကြီးရှိပါတယ်။အဲ့တော့ဆရာတို့ရဲ့ရည်ရွယ်ချက်ကတော့ဒီအသက်ရှည်ုံနေမကဘူးပေါ့နော်။အသက်ရှည်တဲ့အခါမှာကျန်းကျန်းမာမာနဲ့အသက်ရှည်ဖို့လိုပါတယ်။အဲ့တော့ဘယ်လိုကျန်းမာအောင်နေကြမလဲ။နော်ဘလူမျိုးတက်ကြီးတွေရဲ့ဘဝကိုပို့ပြီးတော့ကောင်းမွန်အောင်လုပ်ကြမလဲဆိုတာကိုဆရာတို့ဒီနေ့ဆွေးနွေးထားတဲ့အထက်မှာလည်းဆရာတို့ထည့်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်အဲ့တော့တစ်ဖက်ကကြည့်ရင်ဆရာတို့ဒီ healthy lifespan ပေါ့နော်အသက်ရှည်ရုံတွေမကဘူးအသက်ရှည်တာမှလည်းကျန်းကျန်းမာမာနဲ့ရှည်တဲ့နှစ်တည်းကပို့ပြီးတော့များဖို့လိုပါတယ်အဲ့မှာဆရာတို့တက်ကြီးတွေနဲ့ပတ်သက်ပြီးတော့ဆရာတို့အနေနဲ့သွားသွားပြောသလိုမိသားစုမှများလာတယ်ဆိုရင်နော်တိုင်းပြည်မှာလည်းများလာတယ်ရက်ွက်မှာလည်းများလာတယ်အဲ့တော့ဒီထဲမှာတက်ကြီးတွေက safety environment ဖြစ်ဖို့လိုပါတယ်အဲ့တော့သူတို့အတွက်လုံခြုံစိတ်ချရတဲ့ပတ်ဝန်းကျင်ကိုဖန်တီးဖို့လိုပါတယ်အဲ့တော့ဟိုဆရာတို့ရှိပါတယ်အိမ်နေမှာပေါ့နော်တက်ကြီးတွေပတ်သက်ပြီးတော့အချော်လဲတာတွေရှိတယ်ပေါင်ကျိုးတာရှိတယ်ရိုးကျိုးတာရှိတယ်ခေါင်းကိုထိခိုက်တန်ရရှိတယ်ဒါကတော့ဒါရှင်းလင်းတဲ့ဥပမာလေးတွေပါထို့နည်းတူသွားပဲဆရာတို့နိုင်ငံတစ်ခုအနေနဲ့ကြည့်ရင်တက်ကြီးတွေနဲ့ပတ်သက်ပြီးတော့ပို့ပြီးတော့သူတို့ရဲ့ဒီလုံခြုံစိတ်ချရတဲ့ပတ်ဝန်းကျင်ကိုဖန်တီးဖို့မူဝါဒတွေလိုပါတယ်ပြောင်းလဲဆောင်ရွက်နိုင်မှုလည်းလိုအပ်လာမှာဖြစ်ပါတယ်တော့တစ်ဖက်ကဆရာတို့ပြန်ကြည့်တဲ့အခါမှာဒီတက်ကြီးတဲ့သူတွေမှာဆရာတို့ဒီယောဂဘယ်ရတွေကထွေပြားလာတာများတယ်ပေါ့နော်အသက်ကြီးရတဲ့နည်းနှလုံးယောဂရှိတယ်သွေးတိုးယောဂရှိတယ်စီးကျူယောဂရှိတယ်စိတ်ပိုင်းဆိုင်ရာယောဂတွေရှိတယ်ဒီမန်ရှာရှိတယ်စိတ်ကြယောဂတွေရှိတယ်နော်ဆိုရင်မှုလွန်ခဲ့တာတွေရှိအဲ့တော့ဒီလိုယောဂပေါင်းစုံပြဿနာပေါင်းစုံနဲ့เนาะတစ်ချိန်မှာရင်ဆိုင်ရမယ့်တက်ကြီးရွယ်လူရွယ်ဦးတွေအတွက်ဆရာတို့ကြိုတင်ပြင်ဆင်ထားတာတွေလည်းလုပ်တင်နေเนาะနောက်သူတို့အတွက်ဆရာတို့ကဘယ်လိုမျိုးဆရာတို့ဒီကျန်းမာရေးဝန်ဆောင်မှုပေးမလဲဆိုတာဒါတွေကိုလည်းထည့်သွင်းစဉ်းစားမှာဖြစ်ပါတယ်အဲ့တော့ဆရာစောစောကပြောသလိုเนาะတက်ကြီးလာရင်เนาะအားလုံးရဲ့စိတ်ထဲမှာရှိကြတာကတော့အမိခိုကင်းကျင်တယ်
အဲ့ဒါကတော့ဘာလို့လဲဆိုတော့ independent ပေါ့နော်အဲ့တော့သူများကမမိကိုပဲနဲ့မိမိဘာသာမိမိသွာလာလှူရှာစားတောက်နိုင်တယ်အဲ့တော့ဒီလိုပတ်ဝန်းကျင်မျိုးဖြစ်အောင်မိသားစုတွေကဘယ်လိုလုပ်သင့်တယ်လဲနော်အဲ့မှာယောဂကာကွယ်ရေးတွေပါလာတယ်ယောဂမြင့်တင်ရေးတွေပါလာတယ်နော်စောစောစီစီယောဂကိုဖော်ထုတ်ပြီးတော့ကုဘုတ်ပါလာတယ်စိတ်ပိုင်းဆိုင်ရာအထောက်ပံ့တွေလိုလာတယ်အာဟာရပိုင်းဆိုင်ရာတွေလိုအပ်ချက်တွေရှိတယ်အဲ့တော့ဒီဟာတွေအားလုံးကိုဆရာတို့ပြောသလိုပေါ့နော်မိသားစုဆိုမိသားစုအပြင်ဆင်ရမယ်မျိုးရရက်ွက်တီးရဒီ community ကပြင်ဆင်ရမယ်နိုင်ငံတော်အနေနဲ့လည်းဒါဒီအတွက်ပြင်ဆင်မှုလိုအပ်တာဖြစ်ပါတယ်เนาะတင့်တော်တယ်မူဝါဒတွေချမယ်ပေါ့เนาะအဲ့တော့တက်ကြီးရဲ့ဟိုတွေလွယ်လွယ်ကူကူနဲ့သွာလာနိုင်အောင်เนาะသူတို့ရဲ့ဟိုတက်ကြီးရဲ့မှုကိုเนาะ living with dignity ပေါ့เนาะအဲ့တော့နေရတာလည်းဂုဏ်တရားရှိရှိကျက်တရားရှိရှိနေရမယ် dying with dignity เนาะတည်ဆုံးတဲ့အခါမှာလည်းဂုဏ်တရားကျက်တရားရှိရှိနဲ့ဖြတ်သန်းရမယ်เนาะဒီကျမကြီးနဲ့ပတ်သက်တဲ့ဒီကွင်းဆောင်မှုတွေကိုလည်းဆရာတို့တကယ်တန်း quality ကဲပေါ့เนาะတက်ကြီးတွေကိုစောင့်ရှောက်ရတဲ့အခါမှာကျန်တဲ့သူတွေစောင့်ရှောက်တဲ့အနေအထားနဲ့မတူပါဘူးတကယ်ကိုရည်သွေးပြည့်မီတဲ့ quality ကဲရနိုင်တဲ့เนาะကွင်းဆောင်မှု services တွေကိုဆရာတို့ပေးဖို့လိုပါတယ်အဲ့တော့ဒီနိုင်ငံတော်အနေနဲ့ပြင်ဆင်ရမှာတွေကဥပမာအားဖြင့်ဆရာတို့နိုင်ငံမှာပေါ့เนาะဆရာတို့တကယ်တွေ့ကြည့်ရင်ဆေးရုံတွေဆေးကန်းတွေရှိတယ်ပြီးရင်အိမ်ရှိတယ်ပေါ့တကယ်တမ်းတော့အိမ်ကတက်ကြီးတွေအတွက်တကယ်ကိုကောင်းတဲ့နေရာဖြစ်ပါတယ်မိသားစုနဲ့နှွေးထွေးစွာနေရတယ်အဲ့တော့တချို့တွေကြတော့အိမ်မှာနေလို့မဖြစ်နိုင်တဲ့အခြေအနေမျိုးတွေဖြစ်လာကြတယ်အထူးသဖြင့်အခုကာလမှာငယ်ရွယ်တဲ့သူတွေမိသားစုတွေကအချိန်ပြည့်အလုပ်လုပ်ရတာရှိတယ်ပြင်ပနိုင်ငံတွေကိုထွက်ပြီးတော့အလုပ်လုပ်ကြတာရှိတယ်အဲ့တော့မိသားစုနဲ့အတူနေပြီးတော့အတူစောင့်ရှောက်နိုင်တဲ့အခွင့်အရေးတွေကတဖြည်းဖြည်းနဲ့နည်းလာတာကိုတွေ့ရပါတယ်တက်ကြီးပုံကိုယ်တွေကလိုအပ်တဲ့အချိန်မှာဆရာတို့ဒီတခြား services တွေပေါ့เนาะဆေးရုံလို services မျိုးလဲလိုတဲ့ခါရှိမယ်တက်80ကျော်90တွေဒီနာတာရှိတွေမှာ long term services တွေ long term care ဆိုတဲ့ဟာတွေလိုလာတယ်ပေါ့เนาะဒီ services တွေလိုလာတယ်ဥပမာအပြင် nursing home လို့နေရာမျိုးလိုလာတယ်ဆေးရုံကပြန်ဆင်းတဲ့အခါမှာဆေးရုံကနေအိမ်ကိုတိုက်ရိုက်ပြန်ဆင်းလို့မရအောင်ပြန်လည်ထူထောင်မှုတွေလိုတဲ့အတွက်ဆရာတို့ခေါ်တာ post acute care ပေါ့เนาะယောဂဗယဖြစ်ပြီးရင်ပြန်လည်လန်းထားဖို့เนาะဒီနေရာတွေလိုလာတယ်။နောက် sub acute care ပေါ့။အိမ်မှာလည်းထားလို့လည်းမရအောင်ဆေးရုံအဆင့်ထိလည်းမကြီးကျယ်ဘူး။အဲ့တော့ဒီကြားထဲမှာဘယ်လိုနေရာမျိုးမှာထားရမလဲဆိုတော့ services တွေပေါ့။ဆရာတို့ခြုံပြီးတော့ပြောရရင် long term care services တွေဒါတွေကိုလည်းလိုအပ်ပြီးဆိုပြီးတော့ဒီကမ္ဘာ့ကျန်းမာရေးဖွဲ့ကလည်းနှိုးဆော်နေတယ်เนาะ။ကျန်တဲ့ပေါ့เนาะနိုင်ငံကမ္ဘာ့နိုင်ငံအသီးသီးမှာလည်းဒါတွေပြင်ဆင်မှုတွေလုပ်နေတာတွေရှိပါတယ်။အဲ့တော့ဆရာတို့ဒီနေရာမှာနော်ဆရာတို့မူဝါဒအားဖြင့်ပြောရရင်တော့တက်ကြီးရွယ်ဟိုတွေအတွက် the age friendly environment ကလိုတယ်ပေါ့ဥပမာဆေးရုံဆေးကန်းတွေသွားပြရတယ်အဲကြာကြာဆေးကိုထိမ့်မထားနိုင်ဘူးပေါ့အဲ့တော့အကြာကြီးဆောင်ရတဲ့ခါမှာသူတို့အတွက်ခက်ခဲဖြစ်တယ်ပေါ့နော်အဲ့တော့အဲ့ဒါလေးတွေကိုဥပမာအားဖြင့်ဒီ fast track service ပေါ့မြန်မြန်လေးသူတို့ကြည့်လို့ရမယ့်နေရာမျိုးသူတို့ဦးစားပေးတဲ့အစီအစဉ်လေးတွေဒါလေးတွေလိုပါတယ်နောက်မျက်စိနာသွားပေါ့เนาะဒီအာယုံခန္ဓာတွေကလည်းအမတန်ရေးကြည့်ပါတယ်အဲတချို့တွေကမျက်မှန်တလက်လောက်ထားတယ်နောက်10နှစ်လောက်ထိကိုပြန်ပြီးတော့မဆန်းတော့ဘူးတော့မျက်မှန်ကလည်းနားမကောင်းဘူးနားမကောင်းတဲ့အတွက်နားကြားကြိယာတွေလိုတယ်နောက်ပြီးတော့ assisted devices တွေပေါ့เนาะဘာတွေလဲဆိုတော့ဥမာဒီအထောက်ကူပြုကြိဟာပေါ့ပစ္စည်းတွေပေါ့လीเนาะဂျိုင်းတောက်တို့เนาะဆိုဆိုသင်ရ၄အ3ချောင်းတောက်၄ချောင်းတောက်စသဖြင့်ပေါ့เนาะ wheelchair ဒါတွေဟာသူတို့အတွက်တက်တောင့်တက်တာဖြစ်ဖို့ပေါ့เนาะအဲ့တော့ခြုံပြောရရင်တော့ဆရာတို့အိမ်မှာလဲသူတို့အပေါ်ပါသွားတာအစထိုင်တာအစရှောက်တာအစသူတို့မိုဘိုင်းဖြစ်အောင်လုပ်တဲ့ပတ်ဝန်းကျင်မျိုးလိုတယ်နိုင်ငံတော်အနေနဲ့လဲဒီလိုနေရာမျိုးတွေကိုဖန်တီးပေးဖို့လိုတယ်ပညာတွေပေးဖို့လဲလိုတယ်နောက်ပြီးတော့ health care services တွေက age friendly ဖြစ်ဖို့လိုပါတယ်เนาะလွယ်လွယ်ကူကူနဲ့ကျန်းမာရေးစောင့်ရှောက်မှုပေးနိုင်တဲ့နေရာတွေအထူးသဖြင့်ဆရာတို့နေဒီမှာပေါ့เนาะနေဒီမှာတကယ်လို့ကြီးလက်ပြည်သူအများစုကလဲဆရာတို့85ရာခိုင်နှုန်းကကြီးလက်ဒေသတွေမှာရှိတဲ့အတွက်သူတို့တွေရဲ့လုံခြုံစိတ်ချရတဲ့ပတ်ဝန်းကျင်ဒါတွေဖန်တီးပေးဖို့လိုတယ်တက်ကြီးရွယ်တွေနေတဲ့နေရာမှာလေဝင်လေထွက်ကောင်းမှုလိုတယ်เนาะဒီအိမ်မှာဒီအိမ်လေးတွေမှာပေါ့เนาะလှေကတိလေးတွေအချောမကြဖို့လိုတယ်စီးတဲ့ဖနက်ကဒီတင့်တော်ဖို့လိုတယ်ဆရာတို့ကျမ်းမာရေးစောင့်ရှောက်တဲ့လူတွေကလည်းဒီယောဂတစ်ခုတည်းတင်မကြည့်ပဲနဲ့เนาะကျန်တဲ့ဒီ home safety ပေါ့ဒီပတ်ဝန်းကျင်က safe ဖြစ်လားမဖြစ်လားလိုအပ်တာတွေကိုအကြံပေးဖို့ပညာပေးဖို့ဒါတွေကိုလည်းကျွန်တော်ဆရာတို့ရဲ့ဒီကျမ်းမာရေးစောင့်ရှောက်တဲ့သူတွေကိုဆရာတို့ကပညာပေးဖို့လိုပါတယ်အဲ့တော့ဆရာအနေနဲ့
ဟို inclusive ဖြစ်စေချင်တာပေါ့เนาะတက်ကြီးရွယ်ဟိုတွေကိုစဉ်းစားရများလာတဲ့ဒီလူမှုပါဝင်ခြင်းမှာသူတို့တွေအဲတက်တောင်တက်တာရှိဖို့သူတို့တွေကိုအလွယ်တကူလူမှုရေးကျန်းမာရေးစီးပွားရေးဒီအထောက်အကူတွေပေးနိုင်တဲ့ပံ့ပိုးနိုင်တဲ့ပါဝင်ခြင်းဖြစ်ဖို့လိုအပ်ပါတယ်အဲ့တော့ဆရာအတွေ့အကြုံတွေတခုပြောရရင်တော့ဆရာတို့ nuggets ဖြစ်တယ်ပေါ့ nuggets မုံတိုင်းကြောင့်ဖြစ်တယ်ဖြစ်တော့ဒီမြေဝကြုံပေါ်မှာပေါ့နော်အဲ့တော့သူတို့တွေကိုနေရာချတယ်ပေါ့နော်ခဏယာယီတဲခုယာယီကယ်ဆယ်ရေးစခန်းနေမှာနေရာချတယ်ချတော့ဘလို့ဖြစ်လဲဆိုတော့အသက်ရွယ်ကြီးတဲ့လူတွေပါလာတယ်ထုံးစံတိုင်းပေါ့လीနောက်ပိုင်းဆိုပူများမှာအဲ့တော့ပါလာတော့အသက်ကြီးတဲ့လူတွေကဘယ်နေရာမှာရောက်နေလဲဆိုတော့ဟိုဆရာတို့ဒီအပေါ်ပါသွားတဲ့အိမ်သားပေါ့အိမ်သားနဲ့အဝေးဆုံးနေရာမှာသွားပြီးနေရာချမိရတာဖြစ်သွားတော့သူကညအောင်3ကလေးကလောက်ထားတော့သူကအဝေးဆုံးဖြစ်နေတာပေါ့နော်သူတို့မှာညညဆိုတပင်တပန်းနဲ့ဒီအပေါ်ပါတပူတပားသွားဖို့ကိစ္စကိုရုန်းကန်ရတယ်အဲ့တော့တကယ်တမ်းတော့ခက်ခက်ခဲခဲတော့မဟုတ်ဘူးသူတို့နီနီနာနာလေးကိုသူတို့ချမယ်နေရာချထားမယ်အသက်ရွယ်ငယ်ရွယ်တဲ့လူတွေကိုဝေးတဲ့နေရာမှာထားရင်ဒါဟိုဖြစ်တာပေါ့နော်ဒါပို့ပြီးတော့အဆင်ပြေတာပေါ့အဲ့တော့ဒါဆရာရဲ့ဥပမာလေးတစ်ခုပါနော်ဒီဟာလေးကဆရာတို့နောက်ပိုင်းမှာတက်ကြီးတွေများလာတဲ့ခါမှာကိစ္စတိုင်းကိစ္စတိုင်းကိစ္စတိုင်းမှာဘာလို့လို့ဒီထဲမှာဆရာတို့ပါဝင်တဲ့သူတွေကတက်ကြီးပုံကိုယ်တွေပါဝင်နေတယ်သူတို့အတွက်ဘလို့လိုက်ရောညီတွေဖြစ်အောင်စဉ်းစားမလဲဆိုတာကိုမူဝါဒဘိုင်းဆိုင်ရာရဆရာတို့အနေနဲ့လည်းနိုင်ငံတော်အနေနဲ့လည်းစဉ်းစားပြီးတော့လှုပ်ဆောင်တင်တယ်လှုပ်လဲလှုပ်နေပါပြီ။ဒါအပြင်ရက်ွက်ကလည်းရက်ွက်အလျောက်ရှိတဲ့တက်ကြီးတွေကိုစောင့်ရှောက်မယ်။မိသားစုကလည်းမိသားစုလျောက်မိမိတွေမှာရှိတဲ့တက်ကြီးရွယ်ဟိုတွေကိုဆရာတို့စောစောကပြောသလိုပေါ့နော်။ဒီ quality care ဖြစ်အောင် productive ဖြစ်အောင်စောင့်ရှောက်နိုင်မယ်ဆိုရင်တော့အလွန်ပဲတင့်လျော်ပါတယ်လို့ဆရာအနေနဲ့ပြောကြားလိုပါတယ်။အဲ့တော့ဆက်လက်ပြီးတော့ဆရာတို့ရဲ့ဆွေးနွေးဟောပြောပွဲမှာဟောပြောပေးဖို့ပေါ့နော်။ဆရာကြီးဦးတန်းဝင်းညွန့်ကိုဆရာအနေနဲ့ဖိတ်ခေါ်ပါတယ်ဆရာဦးတန်းဝင်းညွန့်ဒီတက်ကြီးရွယ်ဦးနဲ့ပတ်သက်ပြီးတော့ယောဂါကာကွယ်တားဆီးရေးပေါ့နော်ဒီဟာ health prevention ပေါ့နောက်ယောဂါဒီကျန်းမာရေးမြင့်တင်ရေးပိုင်းပေါ့ဒီ health promotion ပိုင်းနဲ့ပတ်သက်ပြီးတော့ဆရာအနေနဲ့ဆရာသိရှိထားတဲ့အတွေ့အကြုံရောအားလုံးကိုမျှဝေပေးဖို့ကျွန်တော်အနေနဲ့မေတ္တာရပ်ခံပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာအခုလို့ကျွန်တော်ကိုဒီအရေးကြီးတဲ့ BB ဆိုင်ရာတက်ကြီးရွယ်ဦးညာနေမှာဟောပြောခွင့်ပေးတယ်ဆရာကြီးမြင့်ဟန်ကဒီကအဖွဲ့ကိုစီစဉ်ပေးတဲ့စီဖွဲ့အဖွဲ့ကိုအများကြီးကျေးဇူးတင်ပါတယ်နောက်အခုလို့နားထောင်နေကြမဲ့အဲကျွန်တော်ရဲ့လှုပ်ဖို့ကင်ဘက်ညီကိုမောင်နှမတွေတွေလည်းအများကြီးကျေးဇူးတင်ပါတယ်ကျွန်တော်ကတော့တပတ်တန်ဝင်းညင်ပါအဲဆရာကြီးပြောတဲ့အတိုင်းပဲကျွန်တော်ဒီနေ့ရဲ့ရည်ရွယ်ချက်ကတော့အပီပီဆိုင်ရာတကြီးရွယ်တွေမှာဘယ်လိုအထောက်အကူပြုမလဲကျွန်တော်ကျမ်းမာရေးဌာနကဘယ်လိုအထောက်အကူပြုရမလဲဆိုတဲ့အဲအပိုင်းမှာပရမဇောကကျွန်တော်တို့ပြောမှာဒီနှစ်ကဟို2020ကနေပြီး2030ခုနှစ်ကတော့ active aging ပေါ့ decades of active aging အဲဒီနေရာမှာ active aging ဆိုရတဲ့ပြေပါလေ active aging ဆိုတော့နံပါတ်1ကပါလဲဆိုတော့ကျန်းမာရမယ် health နော်နောက်နံပါတ်2က participation အာကိုယ့်ရဲ့ဟလာပတ်စံရတဲ့လုပ်တော့မစံမရတဲ့လုပ်ကကိုယ်အဖွားကြီးချင်းချင်းတွေအဖိုးကြီးချင်းချင်းတွေလုပ်ကူညီပေးတာခလေးထိန်တာတွေရောကိုယ့်ရဲ့ political ဘိုင်းနေမှာ participation တွေနိုင်ငံကြီးတွေဘာသာကြီးတွေအဲ့မှာပါဝင်တဲ့ဟာတွေနောက်တစ်ခုကကိုယ့်အသက်ကြီးပဲမြတ်အသက်60ပင်စင်ပြူတော့ဘူးပေါ့အဲ့ကိုယ်လုံနေတဲ့ဆက်ပြီးလုပ်ချင်သေးတယ်နိုင်ငံရဲ့အဖွဲ့အစည်းတွေဟလာပုဂ္ဂလိကအဖွဲ့အစည်းတွေမှာဆက်လုပ်ချင်တဲ့အဲ့အရာတွေ participation ပါနောက်တစ်ခုအရေးကြီးတာ health ကြည့်မယ်ကျန်းမာရမယ်နောက်တစ်ခုက participation နောက်တစ်ခုကတော့ security ဆရာကြီးမြန်ပြောသလိုပေါ့အကုန်လုံးဂျုံရမယ်နော်ကို physically လည်းလုံဂျုံရမယ်ကိုလည်းဘာမှမနှောင့်ယှက်ရဘူးပတ်ဝန်းကျင်လည်းမနှောင့်ယှက်ရဘူး safe ဖြစ်ရမယ်ပေါ့နောက်တစ်ခုက environmentally safely ဟဲ့လားဆရာကြီးပြောသလိုပေါ့ကိုရဲ့ဘယ်လိုကောင်လဲဒလီအလီကားတွေအသုံးဆောင်နေရစကိုအန္တရာယ်မပြုနိုင်ရဘူးပေါ့နော်နောက်တစ်ခုကတော့ financial security နော်ကိုယ့်ရဲ့မိသားစုကကိုယ်ထောက်ပံ့နိုင်မယ်တကူကိုယ်ကိုယ်တိုင်နဲ့ပတ်စံချာနိုင်ရှာပေါ့အဲ့လိုမျိုးရှိပါတယ်အဲ့ဒါကတော့ active aging ရဲ့ကျွန်တော်တို့အခြေခံ၃ပါး pillar ၃မျိုးခေါ်တာပေါ့နော်အဲ့ဒါရှိပါတယ်အဲ့ဒါတို့ဘယ်လိုလုပ်ကြမလဲကျွန်တော်ကတော့ clinician ဒီနေ့ကတော့အဓိကဟို WHO ကချမှတ်ထားတဲ့ ICOP ပေါ့ integrated care for elderly people အဲ့ဒီမှာအခြေခံ6ချက်ရှိပါတယ်နံပါတ်1ကတော့အရေးကြီးဆုံးကတော့ mental ပေါ့နော်မမညာကောင်းဖို့ပေါ့နော် cognitive function နောက်နံပါတ်2ကချက်က mobility ရေလှုပ်ရှားဖို့နော်နောက်နံပါတ်3ကတော့ nutrition ရေစားဖို့တောင်းတမ်းဖို့နော်နောက်နံပါတ်4ကတော့ mood and mood ကတော့ဆရာကြီးပံပုတ်ကကြီးဆရာဦးညံလင်းကျော်အသေးစိတ်တင်ပြပါလိမ့်မယ်နောက်တစ်ခုကတော့ခုနအခြေခံဖြစ်တဲ့ IER
မျက်စိတွေနားတွေကောင်းဖို့ပေါ့နော်အဲ့ဒီချက်တွေကိုကျွန်တော်တို့ကတော့ intrinsic capacity ကောင်းဖို့ပေါ့နော်အဲ့ဒါတွေချက်ပြည့်စုံပြီဆိုရင်ကျွန်တော်တို့က promotion of health လည်းဖြည့်ဆည်းပြီးသားဖြစ်သွားပါမယ်နော် prevention of illness လည်းနည်းနည်းအတက်နေတော့ဖြည့်ဆည်းပြီးသားဖြစ်ပါတယ်ပထမဆုံးစမယ်ဆိုရင်တော့ mental ပေါ့နော် mental ကတော့ကိုယ်မိသားစုမှာကိုယ့်ရဲ့မိသားစုအဖေအမေအဖိုးအဖွားတွေပြည်တဲ့သူတို့မေးကြည့်လိုက်ပေါ့နော်3 ချက်ပါ4 ချက်ချက်တူရေးပန်းတီပြောလိုက်နော်ဘိုးနောက်ပြီးတခြားသူ့ကိုစိတ်လွဲတဲ့အနေနဲ့တခြားပြောပြီးမှတော့ခုနပြောတဲ့ဟာပြန်မေးလိုက်ပေါ့ပြန်မေးလိုက်တော့မရဘူးဆိုရင်ဒါမညံနေနေယော့နေပြီပေါ့အဲ့ဒါဆိုရင်မိသားစုအနေနဲ့ဘာလို့ပြောရမလဲဆိုတော့ဒါပြီးသူ့အဖိုးအဖွားတွေရဲ့အခြေအနေကြီးပေါ့နေတူတူပါလောက်အလားရေချူသမင်းစာသွားတတ်အင်နာတဲ့အဝယ်လဲအဲ့ဒါလုံနိုင်လားပေါ့အဲတနေ့မှမပြီးဆိုရင်တော့ကျွန်တော်ဟိုဆရာအောင်ပေါ့ယူဆရာအောင်မဖြစ်ဖြစ်ပါတကြီးရဲ့ဟိုဆရာအောင်မဖြစ်ဖြစ်ကြိုက်တဲ့အထုကုဆရာအောင်ကြီးတတာတင်ပါလို့ကြောညာပြပါတယ်အဲ့ဒါတခုပေါ့နော်အဓိကတော့အဲ memory ပေါ့နော်တော့ mobility ကတော့ဒီလိုပဲအဲလမ်းလျှောက်နေလားဖိုးပွားတွေလမ်းလျှောက်နေလားတစ်ချက်တစ်ချက်ကြည့်လိုက်ကြည့်ပြီးတဲ့အခါမှာနံပါတ်1ကတော့စာတန်းရတော့ခြေောင်းနှစ်ခုဆုလိုက်ပေါ့နော်ခြေောင်းနှစ်ခုကြိုက်ခဏလေး5စက္ကန့်လောက်ဆုနိုင်လားလဲနိုင်လားပေါ့ဒါ balance ပေါ့နော်အဲနောက်တစ်ခုကမြင်မြန်ရှောင်းနိုင်လားပေါ့နော်ဘလောက်ဒီမြင်မြန်ရှောင်းနိုင်လဲအဲနောက်တစ်ခုကအဲဘိုးဘွားတွေကိုဒီထိုင်ကုန်မှာပဲထိုင်ထလင်္ကာကလာလို့ကြည့်ပေါ့အဲ့ဒါအကြံပေးပဲ basic ပါအဲ့ဒါမလုပ်နိုင်ဘူးဆိုရင်သူရဲ့ mobility မကောင်းဘူး mobility မကောင်းဆိုရင်လမ်းမရှောင်းနိုင်ဘူးဆိုရင်ခဏခဏချော်လဲနေတယ်ချော်လဲနေတော့ဆရာဦးမြင့်ရန်ပြောတယ်လို့ပဲခေါင်းထီမယ်အဲသွေးထွက်မယ်နောက်ပြီးပေါင်ယူတွေတီချိုးမယ်အဲ့ဒါတွေအခြေခံတော့ကိုမိသားစုမှာတက်နိုင်တယ်ပြောနော်ကိုတီးတက်လောက်ပြီပေါ့မိသားစုဝင်နေတဲ့ဘလို့အဲ့ကိုကိုလေ့ကျင့်ခံဟိုအဲ့လိုကိုယ့်အကွန်ဆန်တက်ပြီးတော့တကယ်လို့မရဘူးဆိုရင်နီးစက်ရဆရာဝန်ကြီးပြတာတယ်မှာဒါကတော့အချက်ပေါ့နော်အဲ့ဒါကလည်းချော်မလဲအောင်လို့ဆရာကြီးအမြန်ပြောလို့အိမ်မှာအားရှုပ်ချက်ကပိုးပွားတွေညနေမှာမီဒီယာဟိုနာပစ္စည်းထားဒီနာပစ္စည်းတွေထားအဲ့လိုမျိုးရှာရင်သူတို့ကမမြင်တကချော်လဲအဲ့လိုမျိုးလည်းမထီစီရပါဘူးလမ်းမလျှောက်နိုင်ဘူးဆိုရင်လည်းဆရာကြီးပြောတယ်လေပဲ assisted device အဲဒီ dog collar တွေလေးချောင်း zimba frame ကိုရဲ walking frame တွေဒီအလီပီပြီးရောလုပ်တင်ပါအဲ့နံပါတ်2ချက်ပေါ့နံပါတ်3ချက်က nutrition အာဟာရအားလားကအရေးကြီးဆုံးပါလူဘဝတစ်ခြားလုံးမှာတော့ဟိုအသက်စာဥဝဲရစာပြီးအသက်ကြီးတဲ့ဒီပို့ပြီးတော့ nutrition တွေလိုပါတယ်အထူးသဖြင့်အသက်ကြီးရဲ့လူမှာပို့ပြီးလိုပါတယ်အသက်ကြီးလာရင်သူကသူဟိုအစားတော့ပြတ်တာလည်းပါတယ်သူကအထက်ကိုရင်းယောဂာတွေကမြားလာတော့ပိုပင်အောင်သူကလုပ်တယ်ပေါ့ nutrition အစားတော့ပြောင်းလဲလုပ်တယ်ပို့ပြီးတော့ body weight ကျအောင်လဲလုပ်တယ်ပို့ပြီးတော့ပို့ပြီးစားတင်ပါကျွတ်တင်ပါပေါ့နော်ဟိုအသက်ကြီးလာပြီပဲငါတို့ဘာမှလုပ်စရာမလိုဘူးငါတို့ငယ်တုန်းကအရန်တန်တုံးမြန်တုံးလေးပင်နေမှာတုန်းကမြမြလုပ်တယ်မြမြစားမယ်အသက်ကြီးတာတော့ဘာမှလုပ်ဖို့မလိုဘူးဟဲ့လားအဲ့လိုမျိုးကြတော့ငါတို့နည်းနည်းပဲစားမယ်အဲ့ဒါအယူဆကမှားပါတယ်ပို့ပြီးတော့စားတင်ပါနော်ပရိုတင်းပို့စားပေးရပါမယ်အဲ့လိုလုပ်တင်ပကောင်လမ်းလဲလှုပ်ရှားပေးရအသက်ကြီးလာတဲ့ကောင်ကငါတို့ဘာမှဘာလုပ်စရာမရှိဘူးငါမိသားစုတွေလုပ်နေပြီအဲ့ဆိုပြီးတော့အိရတဲ့အိနေတာတို့နည်းနည်းဟိုနာဒီနာလေးလမ်းလျှောက်တာတို့အနည်းနည်းလှုပ်တာနဲ့မောတယ်အဲ့လိုမျိုးပြောပြီးတော့အဲညီမနေသင့်ပါဘူး physical activity ဆိုလှုပ်ရှားမှုလေးလုပ်တယ်ပါနော် physical activity ကတော့ပုံမှန်တိုင်းလှုပ်ရှားမှုပေါ့နောက်ကျွန်တော် swimming နဲ့ exercise ဆိုတာတသက် special လေ့ကျင့်ခန်းတွေနဲ့ပေါ့လုပ်ဖို့သင်ပါဒါကတော့ nutrition ပါအဲ nutrition ပြီးတဲ့ကာမကြတော့ကဲဒါ ਨੇ depression ကတော့ဆရာကြီးဥညာဉ်ဝင်ကျော်ကအသေးစိတ်တင်ပြပါလိမ့်မယ်နောက်ကျွန်တော်ရဲ့နောက်ပိုင်းကျန်တဲ့အဖြစ်တဲ့ eye ပေါ့နော်မျက်စိပေါ့နော်မျက်စိကြတော့ဒီလေးပဲအဲ့ဒါလွယ်လေးလေးပါပဲမျက်စိမုံလာအနီးလေးမဝေးလေးမှန်ကြည့်လိုက်ကြည့်တဲ့အခါကျရင်ဒီအလွယ်ဆုံးကတော့နီးရဟိုမျက်စိဆရာဝန်နဲ့ပြတာတင်ပါလေဒေချာဟိုမျက်မှန်လေးတက်နောက်ပြီးတော့နောက်အိမ်မှာကြတော့မျက်မှန်တက်တဲ့ကလောင်မှာအိမ်မှာစလုံးကြီးတွေအကြီးကြီးပေးထားဟိုအိမ်သားတွေတွေ့တဲ့အခါလည်းအလင်းရောင်ကိုဒေချာထင်းထင်းလင်းလင်းပေါ့ brain box တွေလည်းဒေချာဖွင့်နာအဲ့ဒါစလုံးတွေလည်းကြီးကြီးလှုပ်ထားအဲ့ဒါဆိုရင်တော့နည်းနည်းဒီမျက်စိမုံလို့ထိဖြစ်လာမဲ့ subsequent ပေါ့ consequence ကိုတားပါနောက်တစ်ခုကတော့နောက်ဆုံးအနေနဲ့ကတော့နားပေါ့နားလည်းရေးကြည့်ပါတယ်နားလည်းရေးနားလေးလည်းဆိုရင်သူကစိတ်တက်ကြမယ်လူတော်တဲ့မဝင်ဘူးအာမိသားစုနာလည်းခက်ခွက်ခွက်နေအဲ့လိုမျိုးမဖြစ်တင်ပါဘူးအဲ့လိုမျိုးနားတော့တွေ့ပါတယ်ဒီတိုင်းမျိုးပြောကြည့်လိုက်မရဘူးဆိုရင်သူ့ရဲ့တပီလောက်ကွာနေတူတူလေးပြောလိုက်မကြဘူးဆိုရင်ဒါတေးချာဟိုနားဆရာဝန်ကြီးပြတင်ပါတယ်ဘလောက်ဒီနားလေးလဲဆိုတော့နားဆရာဝန်ကသူက audiometry ကိုတဲ့ပစ္စည်းကြိယာနဲ့တိုင်းပါလိမ့်တကယ်လို့နားလေးပြည့်ဆိုရင်တော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့နားဆရာဝန်ကြီးပြအိမ်မှာကိုတက်တယ်မြတ်ဘာလုပ်ပြရမလဲဆိုနည်းနည်းလေးကိုကြဲကြဲလေးပြောပေါ့တော့ပြောတဲ့ကံမှာက
ูว่าပြောတယ်อ่ะกูพ่ออภูพ่อยะน้ําไม่เลยซื้อกาอภูพ่อยะแหละน้ําไม่เลยไม่ပြောတော့กูไอ้หลูไม่หลบปานไอ้หลูเล็ดสีเนี่ยจ๋าบังเป็นเอ้อภูพ่อริเนี่ยเมนเทลเฮลท์ดิละถี่ตาปอนะเออจ๋าတော့ตรุละเนเนตื่นไปปอลิปรีดิ้งแกเนี่ยสกาบอกดาดาปะอะไรไม่ตื่นไปเลยยาบังဒါတော့ကျော်ဟို WHO ကပြတဲ့ intrinsic capacity ကိုတဲ့နံပါတ်1ကခုနကပြောတဲ့ blue memory ရှိမယ် move လင်းမယ်နောက်တစ်ခါ nutrition နောက်တစ်ခါ mood mood ကလည်းဆရာကြီးပြောပါလိမ့်မယ်နောက်တစ်ခါ ear နှလုံးပြတဲ့ eye အဲ6ချက်ပြီးပါပါကျွန်တော်ကလည်း clinician ဆိုတော့လည်းဟို public ရဲ့ပိုင်းမှာကြည့်ပဲဆိုရင်တော့ပို့ပြီးတော့ promotion of health must value value တင်လဲဆိုတော့ immunization ပေါ့အခုခေတ်စားနေတယ်အခုပြတဲ့ကဘလုကံလဲနီမိုကောကဲဗစင်းနီမိုကောကဲဆိုအဆုတ်ဘက်တီးရီးယားကိုတဲ့ပိုးတွေအဆုတ်တက်မွေအောင်အဲ့ဒီဗစင်းတွေထိုးသင့်ပါတယ်အင်ဖလူအင်ဇာကိုတဲ့တုပ်ကွေးတုပ်ကွေးကာကွယ်ဆေးတွေနှစ်စင်ထိုးသင့်ပါတယ်နီမိုကောကဲဆိုတဲ့ဟိုဘက်တီးရီးယားပိုးပြင်းစားမနိုင်အောင်၅နှစ်တခါလောက်ထိုးသင့်ပါတယ်နောက်တစ်ခုကတော့ကလေးတွေမှာတော့ဟိုစုံစုကြံ့ကြာမေးကင်လူကြီးတွေမှာတော့အဲ့ဒါတိတ်မလို့တော့လဲသူတို့တခါမှမထိုးရသေးဘူးသူအတက်ကြည့်လာလဲထိုးသင့်ပါနောက်တစ်ခုကတော့ happy ဆိုစာကရေယုံပေါ့ရေယုံကြတော့လေတခါမှမပေါက်သေးဘူးဆိုရင်ထိုးတခါတော့ထိုးတင်ပါဒါတော့ကာကွယ်ရေးပိုင်းပေါ့နော်နောက်တစ်ခုကတော့ lifestyle ပေါ့အဲခုနကျွန်တော်တင်ပြခဲ့တဲ့ physical activity နေ့တူတူပါလို့လုပ်တာအပြင်တက်တက်ကို share ပေါ့နော် exercise လုပ်ပြရအောင် exercise မှာလည်း၄ခုရှိပါတယ်နံပါတ်၁က aerobic exercise ဒါတော့ကျွန်တော်မြန်မာအတံမှာပြတယ်ဟလားကိုယ်လည်းအကြံပါရေးလေ့ကျင့်ကန်အယူရိုဘစ် exercise ပေါပုံမှန်လုပ်ပါနောက်တစ်ခုက strengthening exercise လေ့ကျင့်ကန်ဒီအလေးတွေမှပြီးတော့အလေးလေးမှပြီးတော့လေ့ကျင့်ကန်လုပ်တာရယ်နောက်တစ်ခုက balance exercise balance exercise ကလွယ်ပါတယ်ဟိုထိုက်ကြည့်လေ့ကျင့်ကန်တယုတ်တရရေလဟန်လေးနဲ့ကိုယ်ရင်းလိုက်ဒီဘက်ရင်းလိုက်အင်္ဂလိပ်တွေကြတော့ဒီလိုပဲရှေ့ပြန်လို့နောက်ပြန်လျှောက်ဒါအင်္ဂလိပ်တွေ balance exercise နောက်တစ်ခုကတော့ flexibility exerciseအဲ့ဒါတော့ယောဂအတားလေးဟိုတမာတိထန်တဲ့လေ့ကျင့်ကန်အထူးသဖြင့်အသက်ကြီးတဲ့လူတွေလုပ်တင်တာကတော့ aerobic exercise တနေ့ကို25မိနစ်ပေါ့နော်အဲတပတ်လောက်လုပ်တင်နေနေလုပ်တင်ပါတယ်အနည်းဆုံးမလုပ်နိုင်တာတော့မှတပတ်မှ5ရက်လောက်လုပ်တင်ပါအဲ့ဒါလို့ချင်းအပြင်သွေးလေလက်ပတ် movement နဲ့ nutrition မှာလည်းပိုကောင်းတယ်သွေးပေါင်းတွေလည်းကျမယ်စီးကြိုစီးလည်းစီးကြိုတွေကျမယ်နောက်ကခုန balance exercise လေးအရေးကြီးပါအသက်ကြီးလိုက်နေတဲ့လူကမျက်စိမုံနားလေးဟိုအထိတည်တဲ့ balance exercise မှန်ပြီးချော်လဲမှုလည်းတက်တာပါနောက်တစ်ခုက yoga exercise ကတော့တမာတိ exercise ပါဒါကိုယ့်ရဲ့စိတ်စွမ်းအားကောင်းတဲ့အတွက်မှတ်ဉာဏ်မှာတော့သွားပြီးတော်တော်လေးထောက်ကူပြီးပါနောက်ပြီးတော့ကိုယ်လက်ကျန်းမာရေးမှာလည်း yoga ကခုနလေ meditation practice ကလည်းသူနည်းနဲ့သူတော်တော်လေးတော့အသုံးဝင်ပါအဲ့ဒါပြီးတဲ့ကမှကျတော့အဲ့ဒါက cancer screening cancer screening ကတော့ဗမာကျွန်တော်တို့ဗမာပြည်မှာတော့တိတ်ပြီးရော practice မလုပ်တော့လဲဟိုတိုးတက်တဲ့ဂျပန်ဆိုရင်အများကြီးလုပ်ပါတယ်သူတို့ဟို9နှစ်တခါလောက်ငယ်လာအစာရင် cancer ရှိမရှိစစ်တယ်အဓမ္မဏီရိုက်တယ်ဒီမှာတော့နောက်နိုင်ငံတွေကတော့ recommend လုပ်တာတော့အဖိုးကြီးတွေအဖွားကြီးတွေဆိုရင်ဒီ mammography ကိုတဲ့ breast cancer ပေါ့ no cancer တွေကိုပြန်ပြီးရော mammography ကို2နှစ်တခါလောက်ရက်တင်ပါတယ်အဲ့ဒါလည်းဟွာလောက်ပါပဲအသက်80လောက်ဒီပေါ့အသက်80လောက်ရွယ်ဖို့မလိုတော့ဘူးနောက်တစ်ခုကတော့စပိုက်ကဲကင်ဆာတိမ်ကောင်းကင်ဆာအဲ့ဒါအသက်65နှစ်တက်ဆိုရင်တိမ်မလုတော့ပါဘူးစဉ်းစားဖို့မလိုဘူးပေါ့နော်နောက်တစ်ခုကတော့ prostate cancer အဲ့ဒါကတော့လူအိုတွေမှာပေါ့နော်အဖိုးဖွားကြီးတွေမှာအဖိုးကြီးမှာဖြစ်တာအဲ့ဒါကတော့တိတ်တော့ဟို recommend မှာပါသူတို့လုတ်ချင်တဲ့ဆန္ဒရှိရင်တော့လုတ်ပါတယ်ကျွန်တော်တို့က PSA လို့ခေါ်တဲ့ prostate service antigen timer နောက်ဆုံးတစ်ခုကတော့ဥမာယီကင်ဆာဥမာယီကင်ဆာကတော့အသက်65နှစ်ကျရင်တော့လုံးတင်ပါတယ်65နဲ့85ကျမ်းပါနှစ်တစ်ခါလောက်ပေါ့အဲဝင်းကိုယူပြီးတော့စစ်ကြည့်တာပေါ့နော်ကင်ဆာသွေးတွေနည်းနည်းလေးထွက်နေသလားပေါ့သွေးနဲ့ထွက်ပြီးသားပြတယ်တခုတော့ဖြစ်နေပြီစအဲ့လိုမျိုးတွေကင်ဆာ screening ကိုရတာပေါ့အဲ့ဒါလေးမျိုးအဲ့ဒီစံတမ်းမှုတွေလုံးတင်ပါတယ်နောက်ဆုံးကတော့ hypertension ဒါလူတိုင်းဒီ hypertension diabetes ကဒါ favorite ပါပဲ။အဲကျွန်တော်တို့ non communicable disease မှာလူတိုင်းကအသက်ကြီးလာဆိုရင်အသက်ကြီးရဲ့လူ10ယောက်မှ9ယောက်5ယောက်6ကအနည်းဆုံးရှိပါတယ်။စီဂျူတော့လကောင်းတွေးတူတော့လကောင်းရှိပါတယ်။ဟိုတွေးလို့ရှိရင်တေချာကုပေါ့။အဲ150 90 3ခါလောက်တိုင်းကြည့်လို့3ခါလုံးတက်တယ်ဆိုရင်တေချာကုတင်ပါတယ်။ဗာစီသုံးရမယ်ဆိုတော့ကိုနီးရဆရာမနဲ့ပြတာပြီးရောကုသမှုခံယူတင်ပါတယ်။စီဂျူလည်းဒီလိုပါပဲ။စီဂျူလည်းစီဂျူရလဲကြာလိုက်ဒုက္ခအများကြီးပြပါစီဂျူနဲ့သွေးတို့နှစ်ခုပေါင်းလိုက်ရင်နှလုံးရောဂါလည်းရတယ်နောက်ပြီးလေလည်းပြတ်တယ်
နောက်တစ်ခုကကြောက်ကလက်တီတောင်းလို့တေးချစီဂျူနဲ့သူတို့ကဘာမှ symptom မပြသေးဘူးလေဘာမှလက္ခဏာပြောသေးတယ်တက်ကြီးရဲ့အဖိုးကြီးပွားတွေတေးချပြုစုတင်ပြန်ငိုလူဟိုငိုတိုင်းမဲ့ active agent တိုင်းကျွန်တော်တို့ဆက်သွားနိုင်ပါတယ်နောက်ဆုံးအနေနဲ့ကျွန်တော်တင်ပြရင်တော့ကျွန်တော်တို့တက်ကြီးရဲ့ဘဝမှာအရင်တော့ကျွန်တော်တို့ရဲ့ငငယ်ရအသက်ပိုရှည်အောင်ကျန်းမာအောင်အဲ့အဆင့်လောက်ဒီပေါ့ကျွန်တော်တို့ခေါ်ရင်တော့ healthy aging ပေါ့နော်ဒီကျန်းမာဖို့အဲ့ဒါ physical mental အဲ့ဒါတင်းအပြင်အခုနောက်ဆုံးကမ္ဘာကျန်းမာရေးတတ်မှတ်ထားတဲ့ active aging ပေါ့ကျန်းမာမယ်အကုန်လုံးလုံခြုံရမယ်အကုန်လုံး participation ဆိုတဲ့ပါဝင်မြတ်လား actively participate အဲ့ဒီမှန်းပြီးတော့မိအတကြီးရဲ့မိဘပိုးွားကိုရင်ကလည်းပါမယ်မိသားစုတွေ community ဟဲ့လားရရွာအစိုးရဖွဲ့စည်းအကုန်လုံးကအဲသူသက်ဆိုင်ရာကဏ္ဍနေပြီးရောစူးစမ်းလှုပ်ဆောင်မှုတင်းတယ်လို့တင်ပြပါတယ်နောက်တစ်ခုကလည်းခုနပြောလို့အဲ့လိပိုင်းမှာခုနခြုံပြောရရင်တော့ကိုကိုရန်လည်းခုနတင်ပြသလိုဟဲ့လားမှတ်ဉာဏ်ငယ်လှုပ်ရှားမှုရယ်စိတ်ဓာတ်ငယ်အာဟာရငယ်မျက်စိနာအဲ့အရာတွေလည်းကိုကိုပြန်လည်ဆန်းဆက်တတိယကိုယ်တိုင်လည်းပြန်ပြီးရောဆန်းစစ်ကမကိုယ့်ရဲ့မိသားစုသားသမီးတွေညီကိုမောင်နှမတွေအားလေးမိမိတွေအားလည်းအကုန်လုံးကိုဘိုးဘွားတွေကိုပြင်မထားမယ်နဲ့အဲ့ဒီများဗန်ဒီများလိုအပ်ချက်ရှိတယ်လိုအပ်ချက်ရှိတယ်ချက်ချင်းပဲကိုယ့်ရဲ့ဟိုဒီဆက်ဆရာဝန်ကြီးပြသတင်ပါတယ်လို့အကျဉ်းချပြုလိုပါတယ်နောက်တစ်ခုကခုနနိုင်ငံခြားစံချိန်မမီသေးလို့ခုနပြောလို့ immunization ကိုရတဲ့ကာကွယ်ဆေးထိုးတို့ cancer screening တွေမလုပ်နိုင်တော့လဲအလွယ်ဆုံးနှီးဆက်ရပြစ်တဲ့ခုနphysical exercise ပြတဲ့ leaching and လုပ်ပေးပါနောက်ပြီးပို့ပြီးတော့စားပေးပါတကြွစွာကြံ့ပိုင်နေတဲ့အညီနေထိုင်စတဲ့မှုတွေဆက်ပြီးတော့လှုပ်ဆောင်ပေးရင်လည်းကျွန်တော်တို့ active aging ကိုလူတိုင်းတကြွရဲ့အားလုံးပျော်ရွှင်ကြံ့ပါစွာရနိုင်ပါတယ်လို့တင်ပြရင်းနေကုန်းချုပ်ပါတယ်နေကျေးဇူးတင်ပါတယ်ဆရာဆရာကျွန်တော်ပေါ့နော်ခုကတော့ဆရာတို့ဒီနေ့ဟိုကိုစိတ်ကြမ်းပါပေါ့ကိုခန္ဓာကြမ်းပါမှုအပိုင်းရည်ကြည်သလိုစိတ်ပိုင်းဆိုင်ရာကြားမမှုအပိုင်းအားလည်းအလွန်ပဲရည်ကြည်ပါတယ်သူသဖြင့်တက်ကြီးတဲ့အပိုင်းမှာတက်ကြီးပိုင်းကိုရောက်လာပြီဆိုရင်ဆရာတို့တို့ဒီ dementia ခေါ်တဲ့ဟိုအသိဉာဏ်မှန်ဉာဏ်နေပါပြီးတော့ချုပ်ရင်းလာတဲ့ယောဂပေါ့လीနော်ဟိုတချို့ကတော့လည်းဒါလွယ်လွယ်ကူကူတငယ်ပြန်နေလို့ပြောကြတာရှိတယ်ပေါ့အဲ့ဒါတိတ်တော့လည်းမစီရောဘူးပေါ့နော်တကယ်လို့မှန်ဉာဏ်ချုပ်ရင်းနေ dementia ယောဂဆိုတာလေများလာတယ်ခုသူသဖြင့်ဆရာပထမပိုင်းပြောခဲ့သလိုအသက်80ကျော်ဒီများလာတဲ့အခါမှာ80ကျော်ရင်ဒီမန်ရှာတော်တော်များများရာခိုင်နှုန်းမှာဖြစ်လာကြတယ်ပေါ့ကျွန်တော်မှတ်သားမိတော့30 40ရာခိုင်နှုန်းလောက်ကဒီမန်ရှာတွေရှိလာထို့အတူပဲเนาะချစ်ခင်သူတွေကွယ်လွန်သွားကြတယ်เนาะမရှိတော့ဘူးအသက်အရွယ်ကြီးလာတဲ့အခါမှာတယောက်တည်းအထီးကျန်ဘဝပေါ့မိသားစုရာလည်းအဝေးမှာလှုပ်လှုပ်နေကြတယ်เนาะကိုယ်နားမှာလည်းဘယ်သူမှမရှိကြအောင်အဲ့တော့ loneliness ပေါ့ဒီတကူကြီးအထီးကျန်တဲ့ဝေဒနာတွေကြာလာတော့မိမိကိုယ်မိမိမဆောင်ရှောက်နိုင်တဲ့အခါကျတော့စိတ်ဓာတ်ကျလာတဲ့ဝေဒနာတွေဒါတွေအများကြီးဖြစ်ပါတယ်အဲ့တော့အပေါ်မှာစကားပြောရရင်တော့စိတ်ထောင်းရင်ကိုကြည်တာပဲပေါ့နော်အဲ့တော့စိတ်ကြမ်းမာမှာစိတ်ဆောင်မှာဒီကြမ်းမာရေးအတွက်ကလူကိုတကယ်ကျွန်တော်တို့စောစောကဆရာတို့ပြောတဲ့ဟို active and healthy aging ပေါ့ကြမ်းမာတက်ကြွစွာအသက်ရှိဖို့ဆိုတာစိတ်ကြမ်းမာရေးကမဖြစ်မနေလိုအပ်တဲ့အပိုင်းဖြစ်ပါတယ်ဒီဘိုင်းကိုလည်းကျွန်တော်တို့တွေကဒီစောင့်ရှောက်သွားဖို့လိုပါတယ်အဲ့တော့ကျွန်တော်ပြောသလိုပေါ့နော်မိသားစုအဆင့်ရက်ွက်အဆင့်မြို့နယ်အဆင့်နိုင်ငံတော်အဆင့်အားလုံးကဒီအရဝိုင်းဝန်းပြီးတော့ဆောင်ရွက်ရမယ့်လုပ်ငန်းတွေဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ဒီနေရာမှာစိတ်ပိုင်းဆိုင်ရာစိတ်ကြမ်းမာရေးတူကူဆရာဝန်ကြီးပေါ့လေကျွန်တော်ရဲ့မိတ်ဆွေဒေါက်တာဦးညာဝင်းကျော်ကိုဒီတက်ကြီးရဲ့ဦးရီကိုစိတ်ပိုင်းဆိုင်ရာကြမ်းမာရေးအတွက်ဘယ်လိုစောင့်ရှောက်နိုင်လဲဘာတွေကိုသတိထားရမလဲဆိုတာကိုဟောပြောဆွေးနွေးပြီးပို့ကျွန်တော်အနေနဲ့ဖိတ်ခေါ်ပါတယ်အားလုံးပဲမင်္ဂလာပါအဲကျွန်တော်တို့ဒါကိုစိတ်ကြမ်းမာဖို့ကျွန်တော်တို့တက်ကြီးရဲ့ဦးရီအနေနဲ့အရေးကြီးတယ် active and healthy aging နော်တက်ကြွပြီးတော့ကျတော့ဖြက်လက်တန်ဆွမ်းပြီးတော့ကျတော့အကျမ်းမာတဲ့အသက်ကြီးမှုဖြစ်ဖို့အတွက်အင်မတန်အရေးကြီးတယ်ဆိုတာတွေကိုရှေ့ရဆရာကြီးတွေဆွေးနွေးတော့ပါတယ်အဲ့တော့ကျွန်တော်တို့လာအသက်60ကျော်တဲ့အသက်ကြီးရွယ်ဦးတွေမှန်သမျှကအသက်ကြီးပေမဲ့မပြည့်စည်သေးပါဘူးဆိုပြီးတော့ကျွန်တော်တို့မိကြီးတွေမြစ်တွေထိန်းတာအိမ်မှာလုပ်နေကြတယ်လို့เนาะตาရေးနာရေးတွေလူမှုရေးကိစ္စတွေမှာလည်းပါဝင်ဆောင်ရွက်လျက်ရှိပါတယ်ဒါလည်းမကဘူး active workforce ပေါ့เนาะအလုပ်ကိုင်းတွေမှာအစိုးရဌာနတွေမှာကုမ္ပဏီတွေမှာကြာနဲ့ဝါသနာစေတနာအလျောက်ပါဝင်ပြီးတော့ကြတော့ဆောင်ရွက်နေတဲ့လုပ်ငန်းတွေကိုလည်းဆက်ပြီးတော့ဆောင်ရွက်နေကြပါတယ်အဲ့တော့အဲ့လိုဆောင်ရွက်နေကြတဲ့တက်ကြီးရွယ်ဦးတွေမှာဘာပြဿနာရှိလဲဆိုတော့လေးယောက်မှာတစ်ယောက်ကစိတ်ပိုင်းဆိုင်ရာပြဿနာတစ်ခုမဟုတ်ဘူးခံစားနေရတာကိုသူကတွေ့ပါတယ်အဲ့ဒီမှာတော့စောစောပြောတဲ့စိတ်ကြဝေဒနာခံစားရတာတွေစိုးရိမ်ပူပန်စိတ်တွေလွန်ကဲနေတာတွေဒါ dementia လို့ခေါ်တဲ့မိပြီးတော့မှတ်ညာနေချွေရင်းနဲ့
ယောဂဝင်တာတွေခံစားရတဲ့သူတွေကပြည်သူတွေမှာအများကြီးရှိနေပါတယ်။အဲ့ဒီကြားထဲမှာကျွန်တော်တို့ရဲ့တက်ကြီးရဲ့ဥရီရဲ့ဥရီကလည်းလက်တဖြည်းဖြည်းများလာလိုက်တာเนาะအခုနောက်ပိုင်းမှာကျမ်းမာရေးစောင့်ရှောက်မှုတွေကအရန်ကောင်းလာတော့အသက်ကြီးတွေသူတွေများလာတယ်များလာတာဒီ2030လောက်ရောက်လို့ရှိရင်ကျွန်တော်တို့ကဒီတက်ကြီးရဲ့ဥရီရဲ့ပမာဏနှစ်ဆလောက်ထိတက်လာမယ်လို့ခန့်မှန်းထားပါတယ်။အဲ့တော့အဲ့ဒီခန့်မှန်းထားတဲ့သူတွေထဲမှာကျွန်တော်တို့စောစောပြောသလိုပဲ depression ကစိတ်ကြဝေဒနာတွေကအရန်ကိုအတွေ့များပါတယ်။အတွေ့များတဲ့အခါမှာကျွန်တော်တို့အသက်80ကျော်လာပြီ85နှစ်ကျော်လာပြီဆိုရင်နောက်တိုင်းနိုင်ငံတွေမှာကိုအဆုံးစီရင်တဲ့အမှုတွေပါများလာတာကိုသွားပြီးတော့တွေ့ပါတယ်။ကျွန်တော်တို့အသက်ကြီးလာပြီဆိုရင်စောစောပြောလို့ isolation တယောက်တည်းခွဲပြီးတော့နေတတ်လာတယ်လူတွေနဲ့မရောဘဲနဲ့နေတတ်လာတယ်အဲ့လိုနေရင်းနဲ့ကျွန်တော်တို့က loneliness ပေါ့အထီးကျန်ဆန်လာတတ်ပါတယ်ပင်စင်ယူသွားပြီအခုကတော့60မှာပင်စင်ယူတာမဟုတ်တော့တမျိုးကောင်းတာပေါ့လေနော်အသက်60မှာပင်စင်ယူသွားပြီဆိုတာနဲ့သူ့ရဲ့ social economic status ပေါ့လူမှုရေးနဲ့စီးပွားရေးအခြေအနေတွေကပြောင်းလဲသွားတယ်အဲ့တချို့ကဘာပဲပြောဟိုကိုယ့်ရဲ့လူချင်းနဲ့ຢာရူးနေရာတစ်ခုကနေပြီးတော့အဖယ်ပြေးလိုက်ရတဲ့အခါမှာမဖယ်ချင်းဖယ်ချင်းနဲ့ဖယ်ရမှာဒီຢာကြီးကိုတန်ရောစင်တွေ့ထားတယ်ဆိုတဲ့သူတွေဆိုရင်ပို့ဆိုးပါတယ်တန်ရောစင်တွေ့ထားတဲ့သူတွေမှာဒီနေရာနေပြီးတော့ပင်စင်ယူလိုက်ရတယ်အနားယူလိုက်ရတယ်ဆိုတဲ့အချိန်မှာသူ့မှာဒါဟုပြန်ပြီးတော့တန်းတားလွန်းဆွပြီးတော့ကျတော့ bereavement လို့ခေါ်တဲ့ပူဆွေးတော့ကရောက်တာမျိုးတွေခံစားရတတ်ပါတယ်အဲ့တော့ဒီအချိန်မှာမိသားစုနဲ့တိုက်ဝန်းမရှိဘဲနဲ့တယောက်တည်းနေရမယ်လူပြိုကြီးပြိုကြီးတွေဆိုရင်ပို့ပြီးတော့ဒီ social isolationနဲ့ loneliness ရဲ့တန်ကိုပို့ပြီးတော့ခံရတာဖြစ်ပါတယ်။ loneliness ပြင်ကျွန်တော်တို့ဘာတွေဖြစ်လာလဲဆိုတော့အသက်ကြီးတဲ့ခါမှာယောဂပေါင်းစုံဖြစ်တယ်။အဲဒါလူမျိုးရေးစုပေါင်းကြီးတွေကြာဆင်းလာတယ်။ကြာဆင်းလာတဲ့အပြင်လုံ့ကြီးကန်ကြီးတွေလုံနိုင်စွမ်းကန်နေစွမ်းတွေအရန်ကြလာတယ်။ဟလာအထိမခံဘူး။နည်းနည်းလေးဖြစ်တာနဲ့ဟလာလဲသွားခြင်းနဲ့နာခြင်းနဲ့ဖျားခြင်းနဲ့စသဖြင့်ဒီလူမျိုးတွေဖြစ်လာတတ်ပါတယ်။အဲ့လိုဖြစ်တဲ့အပြင်ဟလာလှုပ်ရှားနိုင်စွမ်းတွေကလည်းယော့လာတယ်။အဲ့လိုတွေယော့လာတဲ့အတွက်ကိုပဲပို့ပြီးတော့စီဝိုင်းလူမှုရေးနဲ့ပတ်သက်လို့တဖြည်းဖြည်းကင်းကွာလာတယ်ကင်းကွာပြီးတော့ဟလာစောစောပြောသလိုအထီးကျန်ဆန်လာရနေပြီးတော့တဖြည်းဖြည်းချင်းဒါဒီပေါ်မှာပူပန်မှုတွေဖြစ်စိတ်တွေညစ်ပြီးတော့စိတ်ရှုပ်ပြီးတော့စိတ်တက်ကြတာမျိုးတွေဖြစ်လာပါတယ်ဟလာအဲ့လိုစိတ်တက်ကြတာတွေဖြစ်လာတဲ့အတွက်ဟလာကျွန်တော် long term care လို့ခေါ်တဲ့နာတာရှိပြုစုစောင့်ရှောက်မှုတွေလိုအပ်တာမျိုးတွေရှိလာပါတယ်ဟလာဟိုခန္ဓာကိုယ်ကျန်းမာရေးကြောင့်နာတာရှိပြုစုစောင့်ရှောက်ဖို့လိုအပ်တာမျိုးတွေရှိသလိုစိတ်ပိုင်းဆိုင်ရာခံစားချက်တွေမျိုးစုံဖြစ်လာတဲ့အတွက်နာတာချေပြုစုဆောင်ရှောက်မှုလိုအပ်တာတွေရှိလာတတ်ပါတယ်။အဲ့တော့ဆရာတို့ပြောထားတဲ့အတိုင်းပဲ mood ပေါ့နော် mood လို့ခေါ်တဲ့ခံစားချက်ပိုင်းမှာခံစားချက်ပိုင်းမှာအသက်ကြီးလာတယ်ဟလာတချို့ကတော့အသက်ကြီးပေမဲ့မပျက်စီးသေးပါဘူးဆိုပြီးတော့ရှိတယ်လို့ပဲတချို့ကျတော့အသက်ကြီးလာတဲ့ခါမှာဆရာပြောသလိုစိတ်ထောင်းကိုကြီးဖြစ်လာတာမျိုးတွေရှိပါတယ်။စိတ်ထောင်းကိုကြီးဖြစ်လာတဲ့ခါမှာခန္ဓာကိုယ်ယောဂဝေဒနာတွေရှိတဲ့ခါမှာလည်းဥပမာနှလုံးယောဂါတို့သွေးတိုးတို့စိတ်ကြိုတို့ရှိတဲ့ခါမှာအဲ့ဒီရှိတဲ့သူတွေက depression လို့ခေါ်တဲ့စိတ်ကြယောဂခံစားဖို့အခွင့်အလမ်းတွေပုံများသလိုစိတ်ကြဝေဒနာခံစားရတဲ့သူတွေကလည်းအဲ့ဒီစိတ်ဓာတ်ကျတာကြောင့်ပဲအဲ့ဒါစိတ်ဓာတ်ကျတာနဲ့ပူဆွေးသောကတွေရောက်တာတွေနဲ့တွင်းရင်တွင်းနဲ့စောစောပြောတဲ့ယောဂတွေရှိရင်လည်းအဲ့ဒီယောဂတွေရဲ့ဟိုရက်လက်ကမကောင်းနိုင်ပါဘူးရက်လက်မကောင်းနိုင်တဲ့အပြင်အဲ့ဒီစိတ်ဓာတ်ကျတာကြောင့်လည်းအဲ့နှလုံးယောဂတွေစိတ်ယောဂဆိုတာမျိုးတွေဖြစ်လာတတ်ပါတယ်ပြီးနာတာစီယောဂဝေဒနာတွေအားလုံးကဟုတ်လားကိုက်ခဲနာကျင်နေတာတွေဆိုတဲ့ဟာတွေအားလုံးကလည်းဒီလူတွေမှာဟာစိတ်ခံစားချက်မှာလာပြီးတော့စိုးရိမ်မှုပူပန်မှုတွေနဲ့စိတ်တက်ကြဆင်းမှုတွေကိုဖြစ်ပွားစေပါတယ်အဲ့တော့ကိုကျမ်းမာရင်နဲ့စိတ်ကျမ်းမာရင်နဲ့ကဆက်ဆက်ပြီးတော့အလိုအပြန်လန်ဖြစ်နေတယ်ဆိုတာလေးကိုလည်းသတိထားမှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့တက်ကြီးပဲဟိုဒီစိတ်တက်ကြတယ်စိုးရိမ်စိတ်တွေလွန်ခဲ့လာတဲ့ပူပန်မှုတွေများလာတယ်ဆိုတဲ့အချိန်မှာလူတွေအားလုံးကကိုယ့်ရဲ့မိသားစုကလည်းသတိမထားမိပါဘူးဟောသူအသက်ကြီးလို့ဒီလိုအေးအေးလေးနေတာပဲငြိမ်ငြိမ်လေးဖြစ်သွားတာပဲဆိုပြီးတော့ကျထင်ထက်ကြပါတယ်အဲ့တော့အသက်ကြီးလာလို့စိတ်တက်ကြတယ်ဆိုတာကိုကိုယ့်ရဲ့မိသားစုတွေကသတိမထားမိသလိုပဲဆေးရုံဆေးကန်းတွေတွားပြတဲ့အခါမှာလည်းဆေးရုံဆေးကန်းတွေကခန္ဓာကိုယ်ယောဂဝေဒနာတွေကအဓိကအာယုံဆိုင်ကုပြီးတော့ဒီစိတ်ပိုင်းဆိုင်ရာဝေဒနာတွေစိတ်ပိုင်းဆိုင်ရာခံစားချက်တွေနဲ့စိတ်တက်ကြတာတွေကိုသတိမမူပြီးတာတို့ကုသမှုမပေးတာတို့ဖြစ်တတ်ပါတယ်ဒါကကျွန်တော်တို့ treatment gap လို့ခေါ်တာပေါ့အဲ့လို treatment gapအဲ့ဒါကုသမှုမခံရတဲ့သူတွေကဒီကဘာကြီးမှာအများကြီးဖြစ်တဲ့ပြင်ကျွန်တော်တို့လိုဟလာဝင်ငွေနည်းတဲ့နိုင်ငံတွေဝင်ငွေအလေးလက်တန်းစားနိုင်ငံတွေမှာပို့ပြီးတော့စိတ်ပိုင်းဆိုင်ရာကုသမှုစိတ်ပိုင်းဆိုင်ရာကျန်းမာရေးအတွက်ပြုစုဆောင်ရှောက်မှုမှာအားနည်းတာကိုတွားပြီးတော့တွေ့ရပါတယ်အဲ့တော့ကျွန်တော်တို့ဒီဟလာစိတ်တက်ကြတာတွေအပြင်နောက်ပြဿနာစောစောပြောတော့တဲ့ဟလာသူငယ်ပြန်မှတ်ညာချွေရင်းနဲ့ဝ
ဝိရဏပေါ့လေ။မှန်ညာချွေရင်တာဒါပုံမှန်ပဲအသက်ကြီးလာလို့မိတာပဲဆိုပြီးတော့ထင်တတ်ကြပါတယ်။အသက်ကြီးလို့မိတာတပိုင်းပေါ့။အသက်ကြီးလို့မိတာတင်မဟုတ်ဘဲနဲ့ဟဟလာဒီ dementia ဖြစ်လာတဲ့သူတွေမှာကြတော့မိတာတွေကပူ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 ပြီးတော့စိုးပါလာတဲ့ပြင်အတွေးခေါ်တွေမှာပါ။တွေးတာတွေမှာပါ။ဟဟလာပြဿနာဖြစ်လာတတ်ပါတယ်။ဒါလည်းမကောင်းအပြုတ်မှုတွေမှာလည်းပြောင်းလဲလာတာတွေရှိတယ်။တန်တရာစိတ်တွေဝင်လာတာများလာတာတွေရှိသလိုဟဟလာဘယ်သူမှမရတဲ့အာယုံတွေလာဘယ်သူမှမကြားတဲ့အတန်တွေကြားတယ်ဘယ်သူမှမမြင်တာတွေကိုမြင်တယ်ဆိုတော့အတိုင်းဓာတ်ကြီးရောက်သွားတဲ့လူမျိုးတွေလည်းရှိပါတယ်အဲ့တော့ဒီ dementia လို့ခေါ်တဲ့เนาะမှတ်ဉာဏ်ချိုးယွင်းပြီးတော့ဒီလိုစိတ်ပိုင်းဆိုင်ရာပါထိခိုက်တဲ့ယောဂဝိညာဉ်ခံစားရတဲ့သူတွေဒီလောလောဆယ်ကိုပဲဟလာကဘာပေါ်မှာတန်90ကျော်လောက်ရှိအဲ့ဒီတန်90ကျော်လောက်ရှိတာဒီကျွန်တော်တို့နောက်2030လောက်ရောက်လို့ရှိရင်တန်80ကျော်လောက်ရှိဖြစ်လာမယ်အဲ့လိုမှန်းတယ်အဲ2050လောက်ရောက်ရင်တော့တန်100ကျော်လောက်ရှိတန်150ကျော်လောက်ရှိရောက်လာမယ်လို့ကြိုတင်ပြီးခံမှန်းထားကြတာရှိပါတယ်။အဲ့တော့အဲ့လိုခံမှန်းထားကြတာရှိတဲ့အတွက်ကျွန်တော်တို့ဟာဟလာစောစောပြောလို့လုံုံစိတ်ချပြီးတော့အဆင်ပြေပြေနဲ့စီးပွားရေးလူမှုရေးတွေရောနော်နေရေးထိုင်ရေးတွေရောအားလုံးကိုအဆင်ပြေပြီးတော့အကောင်းဆုံးစောင့်ရှောက်မှုဒီတက်ကြီးရွယ်တွေအတွက်အထူးအနေနဲ့စောင့်ရှောက်ပေးတဲ့ပတ်ဝန်းကျင်မျိုးတွေအများကြီးလိုနေပါပြီ။အဲ့လိုမျိုးအထူးစောင့်ရှောက်တဲ့ဟလာကျန်းမာရေးကိုအထူးစောင့်ရှောက်တဲ့ဆေးရုံဆေးကန်းတွေလိုနေပြီးဖြစ်ပါတယ်။အဲ့ကျွန်တော်တို့ဟလာဂျပန်နိုင်ငံမှာတော်လိလာပူတဲ့အခါကျတော့သူတို့ဆိုရင်သူတို့အသက်ကြီးရွယ်ဦးတွေကြီးပဲစုထားတဲ့ဆေးရုံဆေးခန်းနေဆိုရင်ဘေးမှာဟလာလက်တွေသွားလို့ရအောင်တန်းနေရိုက်ထားပြီးတယ်အောက်မှာကျန်းကလည်းချော်လဲရင်အန္တရာယ်မဖြစ်အောင်ပျော့ပျော့လေးတွေဖြစ်အောင်ဟလာလုပ်ပေးထားတယ်မခိုင်းမြောင်လုပ်ပေးထားတယ်အဲ့လိုပဲ toilet တရားဆဟလာတန့်စင်ခန်းသွားတာအစအဲ့ဒီမှာဆွဲပြီးတော့ထားလို့ရအောင်စသဖြင့်ဒီလိုမျိုးဟလာအသက်ကြီးရွယ်ဦးတွေအတွက်အဆင်ပြေချုံးမွေ့အောင်နော် friendly ဖြစ်အောင်လုပ်ပေးထားတဲ့ဆေးရုံဆေးခန်းတွေအများကြီးပေါ်နေပြီဖြစ်ပါတယ်ကျွန်တော်တို့နိုင်ငံမှာဒီလိုမျိုးဆေးရုံဆေးခန်းတွေကျန်းမာရေးစောင့်ရှောက်မှုတွေပေးဖို့အစီအမံတွေအခုတည်းကစပြီးတော့ဆွဲဖို့လိုနေပြီလို့ပဲပြောချင်ပါတယ်အဲဒါအပြင်ကျွန်တော်တို့ကဘာလဲဆိုတက်ကြီးရွယ်ဦးတွေဖြစ်လာခါမှာဒီစိတ်ပိုင်းဆိုင်ရာပြဿနာဖြစ်စီတာ elderly abuse ပေါ့အသက်ကြီးလာတဲ့အခါမှာလူမလေးခွေးမခန့်ဖြစ်လာတယ်ဖြစ်လာပြီးတော့ဘာတွေဖြစ်လာလဲဆိုတော့အဲ့လိုခန္ဓာကိုယ်ပိုင်းဆိုင်ရာ no physically စော်ကားတာနှိပ်စက်တာမျိုးတွေရှိသလိုဟလာပါဇက်နဲ့ပြောဆိုပြီးတော့ယုံရင်ကြမ်းတမ်းဆိုတာပြောဆိုပြီးတော့နှိပ်စက်စော်ကားတာတွေရှိတယ်ဒါလည်းမကောင်းစီးပွားရေးနဲ့ပတ်သက်ပြီးတော့ဟဲ့လားစော်ကားတာတွေနှိပ်စက်တာမျိုးတွေအနိုင်ကျင့်တာတွေရှိသလိုလိမ်ပိုင်းဆိုင်ရာအနိုင်ကျင့်တာတွေလည်းတွေ့လာရတာရှိပါတယ်ဒါအပြင်အသက်ကြီးလာတဲ့အခါမှာဟဲ့လားတချို့မိသားစုတွေကဟိုပေလေရကန်ထားလိုက်တယ်ပြစ်ထားလိုက်တယ်ဂယုမဆိုင်ဘူးလူကြီးတွေရဲ့လိုအပ်ချက်သူဘာတွေလိုချင်နေလဲသူတို့ဘာဖြစ်ချင်နေလဲသူတို့ဟဲ့လားအထီးကျန်ဆိုင်နေသူတို့နဲ့စကားအတူတူပြောပေးဖို့လိုရာလေးတွေဖြည့်ဆည်းပေးဖို့ဆိုတာကိုမိသားစုတွေကလုတ်ပြရမှာဖြစ်ပေမဲ့အဲ့လိုမလုတ်ဖဲနဲ့ဟဲ့လားပြစ်ထားတာတွေပြစ်ပယ်ထားတာမျိုးတွေအခုနောက်ပိုင်းမှာတွေ့လာရတာရှိပါတယ်ဒီလိုပြစ်ပယ်ထားတာအပြင်စောစောပြောတဲ့ abuse လုတ်ခံရလို့ခန္ဓာကိုယ်ပိုင်းဆိုင်ရာဒဏ်ရာအနာတရရတာနဲ့မကဘူးစိတ်ပိုင်းဆိုင်ရာပါဟဲ့လားအကြာကြီးကုသမှုပေးဖို့အထိဒဏ်ရာအနာတရနော်စိတ်ထဲမှာခံစားသွားရတာမျိုးတွေရှိနိုင်တယ်ဆိုတာကိုသတိထားကြရမှာဖြစ်ပါတယ်ကျွန်တော်တို့အခုပြောသွားတဲ့ဟဲ့လားစိတ်တက်ကြလာတယ်ဆိုရင်အသက်ကြီးလို့ငြိမ်သွားတယ်အေးသွားတယ်အဲ့လိုနေသွားတာလေးဒီရိုးရိုးနေမဟုတ်ဘဲနဲ့တချို့ဆိုလို့ရှိရင်တနှုံနှုံနဲ့တွေးပြီးတော့ကြတော့ညတော့ငယ်ဟိုလူငယ်ဒီမှာဖြစ်တဲ့စိတ်ဓာတ်ကြတယ်လို့ပုံစံမျိုးလို့မသိတာတော့ညာလဲသူတို့မှသူတို့မေးကြည့်လို့ရှိရင်မပျော်ဘူးဆိုတဲ့ဟာရယ်ခံစားချက်တွေမရှိတော့ဘူးဆိုတာမျိုးတွေရယ်သူတို့ပြောမှဖြစ်ပါတယ်အဲ့လိုပဲအိတ်ဆက်တဲ့ပြဿနာအသက်ကြီးလာရင်အိတ်မပျော်တော့ဘူးအသက်60ကျော်လာလို့ရှိရင်အိတ်ပျော်ဖို့ခဲရင်လာတယ်ပြီးလို့ရှိရင်အိတ်ရင်းနဲ့လည်းမကြာမကြာနိုးတာမျိုးတွေဖြစ်လာတယ်အဲ့တော့အိတ်ဆက်ခြင်းနဲ့ပတ်သက်တဲ့ပြဿနာရယ်ဒါကျွန်တော်တို့စိတ်ပိုင်းဆိုင်ရာဆေးကန်းတွေကိုလာပြတဲ့အထက်မှာအသက်ကြီးတဲ့သူတွေကတော်တော်များများကိုလာပြီးတော့ကျွန်တော်ကုသမှုခံယူကြတာရှိပါတယ်။ဘာကြောင့်လဲဆိုတော့ဟဲ့လားအိတ်ရလည်းဝင်လို့မရအိတ်ရင်လည်းခဏခဏနိုးပြီးရင်လည်းအစောကြီးနိုးတာမျိုးတွေလည်းရှိနေတယ်။အဲအစောကြီးနိုးပြီဆိုရင်တော့အစောကြီးနိုးတာရဲ့နောက်ဆက်တွဲမှာအစောကြီးနိုးတာဟာစောစောပြောတဲ့စိတ်ကြဝေဒနာရဲ့လက္ခဏာတစ်ရနေနေလေဖြစ်နေနိုင်ပါတယ်။အဲ့တော့အသက်ကြီးတဲ့လူကြီးတွေမှာဒီလိုမျိုး depression စိတ်ကြတာပဲရှိသလားစိုးရိမ်ပူပန်တာတွေပဲရှိသလားအဲ့ဆက်ချင်းနဲ့ပတ်သက်တဲ့ပြဿနာတွေပဲရှိလို့ဒါလည်းမကပါဘူးကျန်တဲ့အပြုတ်မှုပိုင်းဆိုင်ရာပြဿနာမျိုးစုံရှိတယ်အဲ့နောက်နိုင်ငံတွေမှာဆိုရင်အသက်ကြီးလာတဲ့ခါမှာအရက်ဆွဲတာတို့เนาะဒါလည်းမကအခုဟလာဆေးတွေဒီလူကြီးတွေကလူငယ်ကနေပြီးတော့ကြီးလာတဲ့လူကြီးတွေဖြစ်တဲ့အတွက်မူးယစ်စေတတ်တဲ့ဆေးဝါးမျိုးစုံเนาะဆေးကြောက်တို့လိုအခုပေါ်တဲ့စိတ်ကြွစေတို့လိုဆက်ပြီးသုံးဆွဲတဲ့သူမျိုးတွေရှိတယ်လို့စပြီးသုံးဆွဲတဲ့သူမျိုးတွေလည်းရှိနေတယ်ဆိုတာကိုတွေ့လာရပါတယ်ဒါတကဘာလုံးအတိုင်းတာပေါ့เนาะတကဘာလုံးအတိုင်းတာနေနဲ့ကမူးယစ်စေတတ်တဲ့ဈေးတစ်မျိုးမဟုတ်တစ်မျိုးသုံးဆွဲတဲ့ပြဿနာအရက်ကို
လွန်လွန်ကျွန်းကျွန်းအန္တရာယ်ဖြစ်အောင်သုံးဆွဲတဲ့ပြဿနာတွေဟာဒါအသက်ကြီးရွယ်ဦးတွေမှာလည်းတွေ့ရတဲ့ပြဿနာတွေပဲဆိုတော့ဘူးအဲ့ဒါခေါင်းထဲမှာထည့်ထားကြဖို့လိုပါတယ်အဲ့တော့ကျွန်တော်တို့ဒီလူတွေဖြစ်တဲ့ခါမှာစောစောတည်းတတိမေးရောတဲ့ဟလာဒမန်ရှားလို့ဟာမျိုးဖြစ်တာပဲဖြစ်ဖြစ်ဟလာနော်ယောဂါတွေကြောင့်စိတ်တက်ကြတာပဲဖြစ်ဖြစ်စိတ်ပူပန်မှုတွေများနေတာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်လည်းစိတ်ပူပန်လို့ယောစိတ်တက်ကြလို့ယောဂါမျိုးစုံဖြစ်တာပဲဖြစ်ဖြစ်ဒီအသက်ကြီးတဲ့သူတွေမှာဒါတွေဖြစ်ပြီဆိုရင်စောစောစီးစီးသိပြီးတော့စောစောစီးစီးကုသမှုခံယူရအောင်ဝိုင်းဝန်းပြီးတော့ပံ့ပိုးဆောင်ရွက်ကြဖို့လိုသလိုမိသားစုတွေနဲ့ဒီလိုဆောင်ရွက်ကြဖို့လိုသလိုနိုင်ငံတော်အဆင့်အနေနဲ့ရောဟလာရက်ွက်ကြေးွာအလိုက်မြို့နယ်အလိုက်အဆင့်အနေနဲ့ရောဒါဒီကျွန်တော်တို့အမျိုးသားကျမ်းမာရေးအစီအမံတွေမှာထည့်ပြီးတော့ကိုဆောင်ရွက်ကြဖို့လိုနေပါတယ်ကပ္ပကျမ်းမာရေးအဖွဲ့ကြီးကလည်း2015-2016လောက်ကတည်းကဝင်းကြီးအဆင့်အစည်းအဝေးတွေလုပ်ပြီးတော့ကြတော့တက်ကြီးရွယ်ဦးရဲ့ကျမ်းမာရေးအတွက်ကျမ်းမာရေးမြင့်တင်မှုတွေရောဟလာဆောင်ရွက်ဖို့အတွက်သူတို့အစီအမံတွေချခဲ့တာရှိပါတယ်အဲ့တော့အဲ့ဒီအစီအမံတွေချခဲ့တာရှိတယ်လို့ကျွန်တော်တို့နိုင်ငံမှာလည်းတက်ကြီးရွယ်ဦးရဲ့ဘဝတက်တက်ကြွားကြွားနဲ့ကြမ်းကြမ်းမာမာနေနိုင်မှုစိတ်ချမ်းချမ်းသာသာနဲ့နေနိုင်မှုစိတ်ချမ်းချမ်းသာသာနဲ့နေနိုင်မှုအခြေအနေကောင်းတွေဖန်တီးပေးကြဖို့လိုပါပြီကျွန်တော်တရုတ်နိုင်ငံကိုကျွန်တော်တို့သွားပြီးတော့လေ့လာပူတဲ့အခါမှာတရုတ်နိုင်ငံပန်းချန်နေတဲ့မှာဟလာအဖိုးကြီးအဖွားကြီးတွေတွေ့ပြီးတော့ကာနေကြစကားပြောကြအဲမျိုးစုံကစားစရာရှိရတယ်ကစားကြအဲသူတို့အချင်းချင်းဟလာဆော့ဆော့ပြောတဲ့ social isolation လို့ခေါ်တဲ့အထီးကျန်မဆန်ရအောင်သူတို့အဖွဲလေးတွေနဲ့လုပ်နေကြတာတွေကိုသွားတွေ့ရပါတယ်အဲသူတို့နိုင်ငံဒီမှာတော့ဟလာဘတ်စကားတွေစီးလို့ရှင်လဲအသက်ကြီးတဲ့သူတွေ senior citizen တွေမဟုတ်ဆိုပြီးတော့ဘတ်စကားကတွေပေးစရာမလိုတော့ဘူးပန်းညာနေတဲ့ဝင်နေထွက်တဲ့ဆိုလဲဘာမှအခကြေးငွေတွေပေးစရာမလိုတော့ဘူးသူတို့အတွက်အထူးအခွင့်အရေးပေးထားတာမျိုးတွေရှိပါတယ်ကျွန်တော်တို့နိုင်ငံနေနဲ့လဲဒါနောက်မကြသေးပါဘူးအသက်ကြီးတဲ့သူတွေရဲ့ဘဝဟလာကျန်းမာဖို့ချမ်းသာဖို့စိတ်အထူးသဖြင့်စိတ်ချမ်းသာဖို့ပေါ့လေကျွန်တော်စိတ်ချမ်းသာရင်းနဲ့ပတ်သက်တော့စိတ်ချမ်းသာဖို့စိတ်ချမ်းသာဖို့အတွက်ဟလာအစီအမံကောင်းတွေလုပ်ဖို့လိုနေပါပြီအဲ့တော့အဲ့လိုလုပ်တဲ့နေရာမှာကျွန်တော်တို့ဘာတွေလုပ်ကြမလဲဒီအသက်ကြီးရွယ်ဦးတွေကိုစောင့်ရှောက်တဲ့စိတ်ကြမ်းမာရေးစောင့်ရှောက်ပေးမဲ့ဟလာပညာရှင်တွေပြုစုပေးမဲ့သူနာပြုတွေစိတ်ကူထုံးပေးမဲ့သူတွေစတဲ့သူမျိုးတွေအများကြီးလေ့ကျင့်ပေးကြဖို့လိုပါပြီစီမံကိန်းချပြီးတော့ကျွန်တော်လေ့ကျင့်ပေးဖို့လိုပါပြီစောစောကပြောတဲ့ဟလာမှတ်ဉာဏ်ချိုးရင်းတဲ့ယောဂတွေကိုပြုစုဖို့ကလည်းအကောင်းဆုံးအကျဉ်းအားဆုံးအယူအဆုံးပြုစုပေးနိုင်မဲ့အဲသူတွေကိုမွေးထုတ်ပေးဖို့လေ့ကျင့်ပေးဖို့ကျွန်တော်အခုတွေကစပြီးတော့လောက်ကြရမှာဖြစ်ပါတယ်ဆိုတာလေးပြောချင်ပါတယ်အဲသူတို့အတွက်ဟာဒီလိုနော် human resources တွေလူသားအရင်းမြစ်တွေပြုစုစောင့်ရှောက်ပေးမဲ့ကူညီမှုပေးမဲ့ကူတောင်းမှုပေးမဲ့လူသားအရင်းမြစ်တွေကိုလေ့ကျင့်ပေးမဲ့သင်ကြားပေးမဲ့မွေးထုတ်ပေးမဲ့ဆိုတာလိုပဲဒီလူတွေကိုဒီတက်ကြီးရွယ်တွေကိုအကောင်းဆုံးကျမကြီးစောင့်ရှောက်မှုပေးနိုင်မဲ့ပတ်ဝန်းကျင်ကောင်းနော်လုံခြုံစိတ်ချပြီးတော့လွတ်လပ်တဲ့ပတ်ဝန်းကျင်ကောင်းတွေကိုလည်းအခုကစပြီးတော့ဖန်တီးကြဖို့လိုပါပြီအဲ့လိုဖန်တီးဖို့ကိုဟလာနိုင်ငံတော်မှာတာဝန်ရှိတဲ့သူတွေကကောင်းထဲမှာထည့်ထားပြီးတော့အမြန်ဆုံးအကောင်းဆုံးအကောင့်ထည့်ချအကောင့်ထည့်ဖော်ချဖို့လိုနေပြီဆိုတာလေးကိုမိမောင်းထုတ်ပြခြင်းပါတယ်အဲ့တော့ကျွန်တော်တို့ဒီတက်ကြီးရုံများနေ့မှာတကဘာလုံးမှာရှိတဲ့တက်ကြီးရုံတွေအတွက်ဟလာအထူးစိတ်ကြမ်းမာရေးရောရုပ်ပိုင်းဆိုင်ရာကြမ်းမာရေးရောစောင့်ရှောက်မှုတွေမှာဟလာကျန်တဲ့နိုင်ငံတွေမှာဖွံ့ဖြိုးအောင်တိုးတက်အောင်စီစဉ်ဆောင်ရနေတယ်လို့ပဲကျွန်တော်တို့နိုင်ငံမှာလည်းတက်ကြီးရုံတွေရဲ့စိတ်ကြမ်းမာရေးအတွက်ဟလာမြင့်တင်ပေးဖို့စိတ်ကြမ်းမာရေးမြင့်တင်ပေးတဲ့အစီအမံကောင်းတွေဟဲ့လားရေးဆွဲပြီးအကောင့်ထည့်ပေါ်ကြဖို့လိုပါပြီစိတ်ကြမ်းမာရေးအတွက်လှုပ်ဆောင်ပေးနိုင်မဲ့လူသားချင်းမြစ်တွေအကောင်းဆုံးမွေးထုတ်ပေးဖို့နဲ့အဲ့လိုမျိုးစိတ်ကြမ်းမာရေးကိုအကောင်းဆုံးစောင့်ရှောက်ပေးနိုင်မဲ့တက်ကြီးရုပ်တွေရဲ့စိတ်ကြမ်းမာရေးကိုအကောင်းဆုံးစောင့်ရှောက်ပေးနိုင်မဲ့ဟဲ့လားပတ်ဝန်းကျင်ကောင်းတွေဖန်တီးပြီးတော့ဝိုင်းဝန်းပြီးတော့ပံ့ပိုးတာတွေလည်းလှုပ်ကြဖို့လိုပါတယ်ဆိုတာလေးကိုတင်ပြရင်းပဲညီကုန်းချုပ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဒီနေ့တော့ကျွန်တော်တို့ဒီတက်ကြီးပုဂ္ဂိုလ်နဲ့ပတ်သက်ပြီးတော့တော်တော်များများတော့ဆွေးနွေးပြီးဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့နောက်ဆုံးညီကုန်းချုပ်ပိုင်းပေါ့နော်အဲ့တော့ကျွန်တော်တို့ key message ပေါ့တကယ်တမ်းတက်ကြီးရဲ့ပုံကိုယ်တွေနဲ့ကျွန်တော်တို့ဒီနေ့ဆွေးနွေးဟောပြောတဲ့နေရာမှာနော်ဘယ်လိုကျွန်တော်တို့ဒီအကြောင်းအရာတွေကိုနောက်ဆုံးပေါ့နော်ဒီအနေနဲ့ညီကုန်းချုပ်ပြီးတော့ပြောကြားပေးဖို့ကျွန်တော်ဖိတ်ခေါ်มาဖြစ်ပါတယ်အဲ့တော့ပထမဦးဆုံးဆရာယူတန်ဝင်းညွန့်ပေါ့နော်ဆရာရဲ့ဒီနေ့ဟောပြောခဲ့တဲ့ကျွန်တော်တို့ဝိုင်းလေးကိုပေါ့နော်ကျွန်တော်တို့ရဲ့ဟောပြောပွဲလေးမှာဆရာအနေနဲ့ညီကုန်းဗာမြန်ပြောကျင်ပါသေးလေအဲ့ဒါလေးလည်းပြောကြပေးဖို့ကျွန်တော်အနေနဲ့မြစ်တာရက်ခံလို့ပါတယ်နောက်ဆုံးအနေနဲ့ကျွန်တော်တင်ပြပြီးတော့ key message ပေးချင်တာကတော့
ခုနကျွန်တော်တင်ပြခဲ့တယ်ပေါ့ active aging ကိုပဲကျွန်တော်တို့ညီမှန်းထားတာပိုကောင်းပါတယ်လူကြီးမိဘတွေနေနေဟာလာကျန်းမာမယ်ပါဝင်နိုင်ရမယ်လုံခြုံရမယ်အဲ့ဒီချက်တွေကိုကျွန်တော်တို့ active aging ဆိုတဲ့ decade နဲ့ညီမှန်းချက်နဲ့ဒီဗမာပြည်မှာအကုန်လုံးပါပဲကျွန်တော်တို့တနိုင်ငံလုံးတစ်ကဘာလုံးမှာဖြစ်တယ်လို့ခံစားတယ်လို့ကျွန်တော်တို့နိုင်ငံမှာလည်းတကြွရတွေမိဘအားလုံး active aging နဲ့ပျော်ရွှင်နိုင်ကြပါစီရရှိနိုင်ပါစီလို့ကျွန်တော်ဆုတောင်းရင်းနဲ့မေကုံချုပ်ပါတယ်အဲကျေးဇူးတင်ပါတယ်ဆရာနောက်ဆရာဦးညံဝင်းကျော်ပေါ့နော်ကျွန်တော်တို့ကညီကုန်းကျုပ်စကားလေးပြောကြားပေးဖို့ကျွန်တော်မြစ်တာရက်ခံပါတယ်ဟုတ်ကဲ့ညီကုန်းကျုပ်အနေနဲ့ပြောရရင်တော့ကျွန်တော်တို့တကြီးရွယ်တွေဟာအသက်ကြီးသွားပြီမလို့ active and alert ဖြစ်နေရမယ် participate ဖြစ်နေရမယ်အဲ့ဒါကိုကျွန်တော်တို့ဒီလူပေါ်မှာကျွန်တော်အုံနောက်ကောင်းနေသည်ပြီလာမှတ်ညာနေရှိနေသည်ပြီလှုပ်ရှားမှုတွေလုံးနိုင်နေသည်ပြီကျွန်တော်တို့အသက်ကြီးတဲ့သူတွေကလူပေါင်းလောကကြီးကိုအကျိုးပြုတဲ့လုပ်ငန်းတွေတစ်ခုမဟုတ်တစ်ခုပါဝင်နေရမှာဖြစ်တယ်လို့အဲ့လိုပါဝင်တာကိုလည်းလူဒုတိယလုံးကနေပြီးတော့အားပေးရမယ်အဲ့လိုပဲဟလာနိုင်ငံတော်မှာ policy ချတဲ့သူတွေကလည်းအသက်ကြီးတဲ့သူတွေဒီလိုမျိုးနိုင်ငံတော်တည်ဆောက်ရေးလုပ်ငန်းတွေမှာပါဝင်တာကိုအားပေးကြဖို့နံပါတ်1ပြောချင်ပါတယ်နောက်တစ်ခုကကျွန်တော်တို့စိတ်ကြမ်းမာရေးနဲ့ပတ်သက်တဲ့ပြဿနာတွေခံစားရတယ်ဆိုတာကိုဟလာကုသမှုမရကြဘူးဆိုတာကိုသတိထားပြီးတော့ဟလာအထွေထွေယောဂကုသပေးတဲ့ GP အဆင့်ကနေစပြီးတော့ဟိုးအထက်အဆင့်နေထိနော်ကျွန်တော်ဆေးရုံဆေးကန်းနေမှာကျန်တဲ့ကျန်းမာရေးပြဿနာတွေနဲ့လာပြတဲ့ခါမှာကျန်တဲ့ကျန်းမာရေးပြဿနာတွေဖြစ်တာတွေအားလုံးဒီနာကျင်ကြိုက်ခဲတာတွေရောကင်ဆာရောဟလာသွေးတိုးတွေရောဆီးကျူတွေရောဒါတွေအားလုံးဒီစိတ်ကျန်းမာရေးကိုထိခိုက်စေပါလားအနေဆုံးစစ်အနည်းဆုံးစစ် depression လို့ခေါ်တဲ့စိတ်ကြောက်ဝေဒနာခံစားရစေတတ်ပါလားပူပန်သောကတွေများစေတတ်ပါလားဒီကနေပြီးတစ်ဆင့်ပိုဆိုးလာလို့ရှိရင်လုံးဆောင်မှုမဲ့အာယုံမားတွေရတဲ့အဆင့်ထိဖြစ်တတ်ပါလားဆိုတာကိုသတိထားပြီးတော့ကြတော့ဟလာ treatment gap မဖြစ်ရလေအောင်ကုသမှုကိုအဲစောစောယောဂနာမည်တတ်နိုင်အောင်စ조사ပြီးတော့စောစောကုသမှုတွေပေးစေချင်ပါတယ်ဆိုတာလေးဒုတိယတစ်ချက်ပြောချင်ပါတယ်နောက်တစ်ခုကတော့စောစောပြောတဲ့ abuse ပေါ့ abuse and neglect ပေါ့လူကြီးတွေအသက်ကြီးတဲ့သူတွေကိုဟလာပစ်ထားတာတွေနော်ဂယုမဆိုင်တာတွေစော်ကားတာတွေနှိပ်စက်တာတွေမလုပ်ကြဘူးလေကျွန်တော်ဒီနေရာနေမြစ်တရက်ခံချင်ပါတယ်လူကြီးတက်ကြီးဝယ်ဦးတွေရဲ့ dignity and respect ပေါ့နော် dignity and respect အဲ့ဒါတက်ကြီးဝယ်ဦးတွေဂုဏ်သိက္ခာရှိရှိနေနိုင်အောင်တက်ကြီးဝယ်ဦးတွေကိုတလေးတစားနဲ့နေပြကြအောင်လေကျွန်တော်မိမောင်းထုတ်ပြီးတော့ဒီနေရာလေးမှာပြောချင်ပါတယ်တို့ချို့လူငယ်တွေကအသက်ကြီးလာတဲ့ခါမှာအသုံးမကျတော့ပါဘူးဆိုပြီးတော့ကြတော့အဖေကလည်းဘလို့ဖြစ်နေတာအမေကလည်းဘလို့ဆိုပြီးတော့ညူဆူတာစောင်းမြောင်းတာအော်ဟစ်တာတွေလုပ်တတ်ပါတယ်စောစောပြောရ respect ပေါ့လေနော်အလေးခယူမပြုတော့တာမျိုးတွေရှိပါတယ်အဲ့လိုမျိုးမရှိအောင်ဟုတ်လားအဲ့လိုမျိုးမနေဖြစ်အောင်တတိထားပြီးတော့လူငယ်တွေအနေနဲ့တတိထားပြီးတော့တက်ကြီးရွယ်တွေကိုဂုံသိက္ခာရှိရှိနေနိုင်အောင်ရဲ့ဟလာလေးစားသမှုတွေနဲ့နေကြဖို့လေဒီနေရာမှာပြောပြချင်ပါတယ်နောက်ဆုံးတစ်ခုကတော့ဒီတက်ကြီးရွယ်တွေကိုအကောင်းဆုံးအဆင်ပြေဆုံးစိတ်ကျန်းမာရေးရုပ်ကျန်းမာရေးစောင့်ရှောက်မှုတွေပေးဖို့အတွက်ကျွန်တော်တို့ဒီ health professional ဘိုင်းမှာလည်းเนาะကျန်းမာရေးစောင့်ရှောက်မှုဘိုင်းမှာစိတ်ကျန်းမာရေးစောင့်ရှောက်မှုအတွက်ရောเนาะကျွန်တော်တို့human resources တွေပံ့ပိုးပေးမဲ့ကုသပေးမဲ့ပြုစုပေးမဲ့လူတွေကိုအကောင်းဆုံးဖြစ်အောင်မွေးထုတ်ပေးဖို့ ਨੇ အဲအများဆုံးနေရာချထားပြီးတော့ကြတော့စီမံအုပ်ချုပ်ဆောင်ရွက်ပေးနိုင်ဖို့စီစဉ်ရဖို့လိုသလိုဒီစိတ်ကျန်းမာရေးအတွက်လိုအပ်တဲ့တကြီးဟိုတွေအတွက်ပံ့ပိုးပေးမဲ့ဟလာအဆောက်အုံကောင်းနေမှာလဲဆေးရုံတွေဆိုတာဒီမှာလဲဟလာတကြီးဟိုတွေအဆင်ပြေဖြစ်တဲ့ချော်မလဲအောင်မခိုင်းမိအောင်အကင်တွေအစလုံခြုံစိတ်ချရတဲ့နေရာမျိုးဖြစ်အောင်ဝိုင်းဝန်းပြီးတော့အကောင့်ထဲပေါ်ကြဖို့အချိန်ရောက်နေပါပြီအဲ့ဒါကြောင့်မို့တက်ကြီးရိုးတွေစိတ်လဲကျမ်းမာကြပါစေကိုယ်လဲကျမ်းမာကြပါစေအဲ့လိုလုံခြုံစိတ်ချရတဲ့ပတ်ဝန်းကျင်ခေါင်းမှာဟာနေနိုင်ပြီးတော့တရားဘာဝနာတွေပွားရင်းနဲ့သက်ဆိုင်ရာဘာသာအလိုက်နော်တို့ရဲ့ကိုယ်ကိုယ်ရာဘာသာအလိုက်တရားဘာဝနာတွေပွားရင်းနဲ့လူပုံလောကကြီးအကျိုးဆောင်ရွက်နိုင်ကြပါစေလို့ပြောရမယ်ညီကုန်းချုပ်ပါတယ်ခင်ဗျာအဲ့တော့ဆရာဦးညံဝင်းကျော်ဆရာဦးတန်းဝင်းညွန့်ဟောအမတန်ကျေးဇူးတင်ပါတယ်ဆရာတို့ဒီနေ့အကျယ်တဝင်းဆွေးနွေးသွားတာတွေကဒီနေ့ကျွန်တော်တို့ရဲ့ဟောပြောပွဲကိုနားထောင်သူတွေအတွက်လည်းအကျိုးဖြစ်ထွန်းမယ်ထင်ပါတယ်မိသားစုတိုင်းမှာကိုယ်ကတည့်ရွယ်ကြီးတဲ့ပုံကိုယ်တွေကအနေနဲ့များရှိနေတဲ့အတွက်ဆရာတို့အနေနဲ့ဝိုင်းဝန်းပြီးတော့ဒီတိုးပွားလာမဲ့တက်ကြီးရွယ်တွေရဲ့ဥယျာဉ်နဲ့အညီပြင်ဆင်တင်တာတွေကိုပြင်ဆင်ကြဖို့လိုပါပြီဆိုတာကျွန်တော်ထပ်ဆင့်ထပ်လောင်းထောက်ခံပြီးတော့ပြောချင်ပါတယ်အဲ့တော့ဆရာတို့ခြုံပြောရင်ဒီတက်ကြီးပိုင်းမှာစီးပွားရေးရလူမှုရေးရကျန်းမာရေးရလူအပ်ချက်တွေအမျိုးမျိုးရှိပေမဲ့ဆရာအနေနဲ့ဒီအခုဆရာနောက်ဆုံးညီကုန်းကျုံမှာပြော
ြောကြားချင်တာကတော့ဆရာတို့နဲ့တိုက်ရိုက်သက်ဆိုင်နေတဲ့ကျန်းမာရေးစောင့်ရှောက်မှုပါ။အဲ့တော့ကျန်းမာရေးတောင်းဆောင်မှုကိုမပြောခင်เนาะကျွန်တော်ဒီနေ့တက်ကြီးပုဂ္ဂိုလ်တွေကเนาะကျန်းကျန်းမာမာနဲ့အသက်ရှင်နိုင်မှုအခွင့်အလမ်းတွေတကယ်ရှိနေပါတယ်เนาะဒါကိုကျွန်တော်မိမောင်းထိုးပြလိုပါတယ်။အဲ့တော့ဒီတတ်နိုင်သမျှမကျန်းမာတဲ့ကာလတွေကိုလျှော့ချပြီးတော့ကျန်းမာတဲ့ကာလတွေကိုများအောင်အခုဈေးပညာတွေရောအခုသိရှိတဲ့နည်းပညာအသိပညာတွေနဲ့ကျွန်တော်တို့ဆောင်ရွက်လို့ရပါပြီ။အဲ့ဒါကိုဆရာတို့ဒီ morbidity ပေါ့လေဒါကိုခံစားရတဲ့ဟာတွေပေါ့နော်ဒီကျန်းမာရေးချွတ်တဲ့တာဒီဟာတွေကို compression of morbidity ပေါ့ဒီခံစားရတဲ့အချိန်ကိုတတ်နိုင်သမျှချုပ်ပြီးတော့နော်ကျန်းမာတဲ့ကာလတွေကိုအဓိကရှိအောင်ဆရာတို့ဒါဆောင်ရွက်နိုင်တဲ့ခွင့်လန်းတွေရှိပါတယ်ဆိုတာဆရာပထမဆုံးအားပေးစကားပြောကြားလိုပါတယ်။အဲ့တော့နောက်တစ်ခုကဆရာတို့ဒီပြင်ဆင်ရမယ့်ဆရာတို့ health services တွေမှာပေါ့အဲ့တော့ကျန်းမာရေးဝန်ထမ်းတွေမှာလည်းကျွန်တော်တို့ဒီထက်ပိုပြီးတော့အစွမ်းရည်တွေမြင့်မို့လိုပါတယ်။နောက်သူသဖြင့်ဆရာတို့ dementia ကိုကြည့်တဲ့လူနာတွေလူနာလူဆရာတို့နဲ့သူနာ view တွေအစပေါ့နော်ဆရာဝန်တွေအစအတွေ့အကြုံတွေရှိဖို့လိုပါတယ်။နောက်ပြီးတော့သင်ကြားစီးပူးဖို့ပဲလိုပါတယ်။အဲ့တော့ကျွန်တော်တို့ဆရာဝန်တွေရောတက်ကြီးပြုစုပျောက်ဆောင်ရှောက်တဲ့လူတွေအားလုံးကမိမိတို့ရဲ့ပြုစုဆောင်ရှောက်မှုကဒီအရေးသွေးမှီပြီးတော့တကယ်ထိရောက်ဖို့ကိုယ်တိုင်လေ့လာကျင့်သုံးဖို့လိုပါတယ်။စနစ်ကလည်းပံ့ပိုးပေးဖို့လိုပါတယ်။အဲ့တော့ကျွန်တော်စောစောပြောတယ်တက်ကြီးရင်ဘယ်နေရာသွားကြမလဲပေါ့နော်။တချို့တွေကစွန့်ပစ်သွားတဲ့လူတွေလည်းရှိတယ်။ဒါတွေလည်းဆရာတို့မီဒီယာတွေမှာလည်းတွေ့နေကြမှာ။အဲ့တော့ဘိုးဘွားရေးတာတွေရှိတယ်ကောင်းပါတယ်မြို့မှာနေရာနှံ့မှာဘိုးဘွားရေးတာတွေဆောင်ကြတယ်ဒါပေမဲ့ဘိုးဘွားရေးတာရဲ့သဘောတဘာဝကမိမိကိုယ်ကိုထိမ့်သိမ့်ဆောင်းလျှောက်ပြီးတော့တကူရေးကျမ်းမာရေးကောင်းမှကျွန်တော်တို့ဘိုးဘွားရေးတာတွေမှာနေနိုင်တာဖြစ်ပါတယ်အဲ့တော့ကျမ်းမာရေးချို့တယ်အိယာထဲမှာလဲနေရအကူကြီးအမြဲတမ်းလူနေတဲ့အနာတွေဆေးထည့်နေရတယ်စီးကျူအတွက်ဆေးတွေတောက်နေရထိုးနေရတဲ့လူတွေအတွက်နော်ဆေးရုံအပြင်တခြားကျွန်တော်တို့ long term services ပေါ့နော်post acute care sub acute care nursing home care เนาะเนาะ care at home ပေါ့เนาะအိမ်မှာနေခြင်းနဲ့ဆိုရင်အိမ်မှာလည်းဒီလို services တွေပေးနိုင်မှုဝန်ဆောင်မှုတွေပေးနိုင်မှုဆရာတို့လိုပါတယ်နောက်ပြီးတော့ဆရာအနေနဲ့ပြောချင်တာကတော့အသက်ကြီးလာတဲ့အခါမှာဗျုံနဲ့ထပြီးတော့ကျန်းမာခြင်းဒါထက် life course approach ပေါ့ငယ်ငယ်တည်းကကျန်းမာအောင်နေတတ်ထိုင်တတ်စားတတ်တောက်တတ်ပေါ့เนาะဒီအရာတွေကကိုယ်လက်လက်ချင်းကဒီအလေးချင်းကိုနိုင်ငံအနေနဲ့ဒါတွေကိုလှုပ်သွားဖို့လိုပါတယ်ဆိုတာလည်းဆရာပြောချင်ပါတယ်အဲ့တော့ကျွန်တော်တို့ဒီ health services ဒီမှာပေါ့နော်ဆရာတွေလည်းဆွေးနွေးသွားတယ်ကျွန်တော်တို့တက်ကြီးရဲ့လူတွေကတကယ်ခက်တာဆေးရုံဆေးကန်းလာဖို့အတော်ခက်ပါတယ်နော်အဲဟိုက6ထပ်တက်ပေါ်ကဆင်းလာရမယ်နော်နောက်တချို့ကတော့နေဒီမှာじゃတဏီယာတဏီယာဝင်ဆောင်တဲ့နေရာဝေးတယ်အဲ့တော့ကျန်းမာရေးဆောင်ရှောက်မှုပြင်ဆင်တဲ့အခါမှာလည်းကျွန်တော်တို့ one stop services ဒီပေါ့နော်တခါတည်းလာနေနားလည်းကြည့်မယ်မျက်စိလည်းကြည့်မယ်တခါတည်းနဲ့ပြီးသွားနိုင်တယ်သူတို့အတွက်အစဉ်ပြေနိုင်တဲ့စောင့်ရှောက်မှုမျိုးကိုကျွန်တော်တို့လုပ်ဖို့လိုပါတယ်။အဲ့တော့ကျွန်တော်ခြုံပြောရရင်တော့ကျွန်တော်တို့ရဲ့ဒီလာမဲ့တက်ကြီးရွယ်ဦးတွေကိုစောင့်ရှောက်ဖို့ပြင်ဆင်တဲ့အခါမှာကျွန်တော်တို့အတွေးအသည့်အမြင်အသည့်တွေလိုပါတယ်။နော်ဒီမှာကျွန်တော်တို့ဘယ်လို services တွေပေးမလဲဆိုတာကိုအဆုံးအထိကြည့်ထားဖို့လိုပါတယ်။ဥပမာအားဖြင့်တက်ကြီးပုဂ္ဂိုလ်တွေကင်ဆာဖြစ်တယ်နော်နာတာရှည်ဝေနာဖြစ်တယ်။နောက်ဆုံးနာကျင်ခြင်းကသူတို့အတွက်ကနော်ဒီကွယ်လွန်ငန်းကြီးမှာဒီဝေဒနာအတော်ခံစားရပါတယ်။ไอ้ดีเวทนาริโอตัตตาสีพวก palliative care หรือ services ดิเนาะနောက်ဆုံးအချိန်ပေါ့เนาะနောက်ဆုံးအချိန်မှာစောင့်ရှောက်တတ်တဲ့ဒီနီးပညာဈေးပညာရက်ကလည်းပေါ်ထွန်းနေပါတယ်ဒါတွေကိုလည်းအားလုံးအတွက်ဖြန့်ဝေပြီးတော့ကျင့်သုံးမှုလိုပါတယ်ထို့နည်းတူသွားပဲကင်ဆာရောဂါနဲ့ပတ်သက်ပြီးတော့ဒီခံစားနေရတဲ့လူတွေမှာเนาะ hospice care ပေါ့เนาะကင်ဆာဝေနိုင်ဒါတွေလည်းကြားဖို့မှာအဲ့လိုတက်ကြီးရွယ်တွေသူအစင်းလိုက်step up care ပေါ့เนาะလူရင်းလဲဆေးရုံထိသွားမယ်နောက် step down care အိမ်ထိသွားမယ်ဂျားထဲမှာလဲစောစောကပြောသလို intermediate care services တွေเนาะပြန်လဲနလန်ထားဖို့ services တွေလိုတယ်နလန်ထစားမှာပို့ပြီးတော့နလန်ထနိုင်အောင်ကိုယ်တိုင်ပေါ့เนาะဥပမာဖြင့်လေဖြတ်ပြီးရင်မချောက်နိုင်သေးရင်ဒါလေဖြတ်တာပြန်ကောင်းတယ်လို့မမီပါဘူးအဲ့တော့ကိုယ်တိုင်လှုပ်ရှားသွားလာနိုင်အောင်ဒီလို services တွေမျိုးတွေလိုအပ်တာဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့နောက်ဆုံးညီကုန်းချုပ်ပြောချင်တာကတော့ဒီနေ့PP ဆိုင်ရာတက်ကြီးရွယ်ဦးများနေမှာလာရောက်ပြီးတော့เนาะကျွန်တော်တို့ဆွေးနွေးကျွန်တော်နဲ့အတူဆွေးနွေးဟောပြောတဲ့ဆရာဦးတန်းဝင်းညွန်းနောက်ဆရာဦးညံဝင်းကျော်ကိုလည်းကျေးဇူးတင်ပါတယ်เนาะနောက်ကျွန်တော်တို့ဒီအစီအစဉ်ဖြည့်မြောက်ဖို့ပံ့ပိုးကူညီတဲ့ Cfarm Pharma Company ကိုလည်းအထူးကျေးဇူးတင်ပါတယ်နောက်ရိုက်ကူးရေးအဖွဲ့ကိုလည်းကျေးဇူးတင်ပါတယ်အဲ့တော့ဒီနေ့အစီအစဉ်လေးကเนาะကျွန်တော်တို့
di pemandangan masih ada tajibu kuri ya, cuma ini sangsiang mubo, no, lesi le sangsiang ni barai, si mana si barai, lo ni barai, di sangsiang itu pobi lo, ase hong ne, tu bi lo lo sangai mazi, pobi lo le tiamu si mazi, no bi lo tajibu nyale bo, no di ni ma jono, alung bo, no di tajibu di alung ye, cuma itu sangsiang ni tu dia ko, cuma hong ne pada bi lo, pobi lo, ati mian ni. Tuba bazi, alung le di tuba lade ati mieninnya dulu, pobiro jamamu yalaku kanzana inya bazi lu sianinnya sudah mietamu poyinnya nikong cobaare, alung jizu temar. Jamai ati pinjamnya, wemya abe bado, pamukha jauja umiha, pamukha jauja utamunyonne, pamukha jauja unyangunjoru a, acuwe jizu tensi baresin. Jaku cempadi, jamai hobi wekanago. Vitamin ini tercucu dan nasi tamu pawai do. Australia nainya itu supravit semin azima, kongjuza pi tensa bintara bepi parisin. Sisi liya, kosai jama tajibua ma kongsin pi. Bibi saya tajibua umiani, natang nasi nakuni atime. Jama iho pawai sisi, angmiza bi songjang, cinya aparisin. C-Firm, caring for well-being.